စာသားတမျက်နာလျင်ငွေကြက်တတန်းနှင့်တန်နေသောအံ့ဩပနံစာအုပ်မူရင်ယောနသန်ဆင်ယောဤထူးထွေစံပြပုံ6ချက်1ဖြစ်ပေါ်လာပုံအထူးစာရေးသူကိုယ်တိုင်ကဝန်ခံသည်မှာသူသည်ဤစာအုပ်ကိုရေးသူသာဖြစ်၍ပြုစုသူမှာသူမဟုတ်ရပါကြောင်းပြုစုသူသည်ဤကဘာမှအခြားပုဂ္ဂိုလ်တူလဲမဟုတ်ပါတဲ့နှစ်ကြောကြားလာပုံအထူးကြောညာအတွက်အထူးတလဲငွေကုန်ကြေးကြမခံရပဲလေးညာတွင်ပန်းရှိလေးအောက်ကတိဆိုသလိုဇာပေတည်းနှုတ်လေညင်းတက်တက်ဖြင့်သာတွင်ကျဲလာခြင်းဖြစ်သည်3အနက်အတိတ်ပဲထူးပုံစာအနေကျင်းသလောက်စာအနက်ကျဲသည်ကြီးငယ်မဟုဖတ်ရှုသူတိုင်းသည်လောကီလောကုတ်အကျိုးအတွက်မိမိတို့အကြိုက်ဇယိုက်ဝါဒနာအထုံးအလိုက်အတိတ်ပဲကောက်ကြပြီးပီတိဖြစ်လျက်ဇာနှုံးပြုပွဲတူယူပွဲအချက်များကိုတွေးကြတည်ကြည်ဖြစ်သည်ဖတ်ဖူးသောသူကအခြားသူများကိုလည်းအတင်းဖတ်ခိုင်းတည်ကြည်ဖြစ်သည်၄ဇာဖတ်ပရိသတ်ထူပုံလူအလွှာအကုံနှင့်လူတန်းစားအလုံးကိုအုတ်ချုံဆဟမိလီနေတော့ကြောင့်ကဘာအနောက်တချမ်းတွင်ဆဲကျော်တက်များမှတက်ကြီးရွယ်အိုများအထိကျောင်းသူကျောင်းသားများမှသည်ပါမောက်ခေါများအထိအလုံသမားများမှသည်ဒါရိုက်တာမန်နေဂျာများအထိဘာသာရေးအယုံအကြည်မရှိသူများမှသည်ဘာသာမျိုးစုံဂိုင်းကျုပ်ဂိုင်းအုပ်များအထိကုံတယ်လဲလုတ်ပွဲစားမကြံဝဲကြပတ်ကြဆွေနွေကြဖောက်တယ်ချကြဝေပန်ကြရှုံးချကြချီးမွမ်းကြလက်ဆောင်အဖြစ်ဝယ်ပေးကြနှင့်အုပ်အုပ်ကြက်ကြက်ဖြစ်နေကြသည်ငါငွေစီပုံအထူးရနှင့်ပြီးငွေဒေါ်လာ84သိန်းညီမြကြံ့ငွေ၄ကြေတဲတွင်နိုင်ငံတကာအားထပ်မံရိုက်နှိပ်ဖြန့်ဖြူးခွင့်ဘာသာပြန်ထုတ်ဝေခွင့်များကိုရောင်းချ၍ရသောငွေများနှင့်ရုပ်ရှင်ရိုက်ပြီးပြတတ်သောအခါပေါ်လာအုံးမြင့်အမြတ်ငွေဤရာဂိုင်းနှုန်း90တို့မပါဝင်သေးချေရင်းငွေများမပါသေးပဲလောလောဆယ်စာတလုံးကျပ်9000နှုန်းစီနှင့်နေသည်1980ကျော်ကတန်ဖိုးဖြစ်ပါသည်ယခုတန်ဖိုးကိုမှန်းကြည့်ကြပါ6အယောင်ရတက်တန်းရှေပုံအထူးကမ္ဘာစာအုပ်လောကတွင်အယောင်ရဆုံးမြည်သည့်စာအုပ်မဆိုထုတ်ဝေသောအခါမှစ၍၄၅၆လတာလျင်အယောင်ရဆုံးစာအုပ်စည်းရင်းတွင်ဆက်ပါနေနိုင်သည်ဤစာအုပ်မူ1980ခုနှစ်မှစ၍ယခု1983ခုနှစ်ဇူလိုင်လတိုင်အောင်လဲကမ္ဘာအယောင်ရဆုံးစာအုပ်ဆယ်အုပ်စည်းရင်းစင်ကြီးတွင်ဇက်တိုက်ပါဝင်မြဲပါဝင်နေစေဖြစ်သည်ယောနသန်ဇင်ယောဘာသာပြန်သူဘာတန်ဓမိကအပိုင်းတက်ငှက်အုပ်လောကကိုစွန့်လိုခြင်းအချိန်တီကားနက်နက်ခင်းတက်လွင်သောနေမင်းသည်တိမ်မွေးလှသောပင်လယ်ပြင်ဤရည်ဤလိုင်းငယ်များကိုရွှေအစင်းတလက်လက်ဖြင့်ပြိုးပြက်တင်လျံနေစေ၏ကန်းချေမှတမိုင်းအကွာတွင်တန်ငါလှေတစင်းသည်ပင်လယ်ရေကိုဖက်နှံမွေလျံလျက်ရှိ၏ငါစဉ်ရောအပေါင်းတို့အဖို့နနက်စာပစ္စည်းရိုက်တန်သည်လေတုကိုဖြတ်ကျော်လာ၍အကောင်တထောင်ကျော်ပါရှိသောပင်လယ်စဉ်ရောငှက်တအုပ်သည်ပေါ်လာပြီးအစာများကိုသူ့ထက်ငါတိုးဝှေ့လူရဲ့နေကြကုန်၏စဉ်ရောများအဖို့ပြာပန်းခတ်မြအလုံးများသောနေတနေ၏အစာပေတည်သို့တော်လည်းယောနသန်စဉ်ရောမူကားလေနှင်းလဲမနီးကန်းနှင်းလဲဝေးကွာသောနေရာတွင်သူကြီးတကောင်ထဲတဲအပြန်လေးကျင့်နေလေ၏ပေတရာအမြင့်ကောင်းကင်တွင်သူ့ခြေထောက်များကိုအောက်သို့ချ၍နှုတ်သီးကိုမော့ကာတောင်ပံများကိုကိုင်းညွတ်လာအောင်ပြုလျက်ခက်ခဲနာကျင်စွာဖြင့်အပြန်လေးကျင့်နေ၏တောင်ပံများကိုကိုင်းညွတ်လာအောင်ပြုလုပ်ခြင်းသည်အပြန်နှေးခြင်းကစွမ်းနိုင်လေသည်သူ့မျက်နှာကိုလေးပြေလေးညင်းတာတာကလေးတိုးကာမျှတာဖြစ်သည့်တိုင်အောင်၎င်းပင်လေသည်သူ့အောက်တဲတဲ့၌
တန့်ရက်နေဟန်ရှိလာသည့်တိုင်အောင်၎င်းသူသည်အရှိန်ကိုလျှော့၍လျှော့၍ခြားနေ၏သူသည်မျက်စိများကိုမှေးကာကြောက်ဖွယ်လိလိစူးစူးဆိုက်ဆိုက်ကြည့်လျက်အသက်ကောင်း၍တောင်ပံများကိုတလက်မမျှပို၍ကိုင်းညွှတ်လိုက်သည်ထိုအခါသူအမွှေးများသည်ထောင်ကျွားလာပြီးလျင်သူသည်ရုပ်သေးကျိုးပြတ်ဘုံဘုံကြီးအောက်သို့ကျလေ၏ပင်လယ်စင်ရော်တို့ဟူသည်အပြန်တွင်မြည်သည့်အခါမျှတိမ့်ရိုင်ခြင်းလဲမရှိယိုအမှန်ဘယ်တော့အခါမျှဒလိမ့်ခောက်ကွေးကြခြင်းလဲမရှိယိုအမှန်ပင်လယ်စင်ရော်တို့အဖို့ဤသို့ဖြစ်ရခြင်းသည်ရှက်ဖွယ်လိလိဖြစ်၍ဂုံတိတ်ခါလဲကြပြီ၏ဒို့တော်လဲယောနသန်စင်ရော်သည်ကလေးကဝကောက်ကရငှက်ပြင်းတစ်ကောင်မဟုတ်မရှက်မကြောက်ဖဲတောင်ပံများကိုထပ်မှန်၍ဖြန့်ကာထပ်မှန်၍တုံတုံခါခါခက်ခဲခဲခဲကိုင်းညွဲ့ကားသာအရှိန်အဟုန်လျှော့ရာလျှော့ရာမှအတောင်များလေခု၍တဖန်ကြပြန်တော်လဲအရှုံးမပေးဘဲတဖန်အားသစ်လေရှိသောငှက်စွမ်းကောင်းပေတည်းပင်လယ်စင်ရောအမြောင်အများသည်ကမ်းခြေမှသည်အစာရှိရာသို့အစာရှိရာမှသည်ကမ်းခြေသို့တမယိုးကြအတိုင်းသာပြန်တက်ကြ၏ထို့ထက်ပို၍အပြန်တက်အောင်ဂယုမမူကြငှက်စင်ရောအများစုအဖို့ပြန်တန်းမှုသည်အရေးကြီးသောကိစ္စမဟုတ်သူတို့အဖို့အစာစားမှုသာလျှင်အရေးကြီး၏ယောနသန်စင်ရောအဖို့မူအစာကကိစ္စမကြီးလားအပြန်သာလျှင်ကိစ္စကြီးဖြစ်၏ပြန်တန်းခြင်းအတတ်ပညာကိုသာလျှင်အရာရာထက်သူပိုမျက်နိုး၏သူ၏အတွေးအခေါ်အယူအဆသည်သူအားအခြားစင်ရောများနှင့်ခက်တန်းတန်းဖြစ်စေ၏တနေ့ကုန်၎င်းထဲတဲအကျိန်ပေါင်းရာနှင့်ချီ၍အနှိမ်တွင်အတောင်ဖြန့်လျက်ဆန်းဆန်းကြဲကြဲလေဟုန်စီးအမျိုးမျိုးကိုဆန်းတက်လျက်လေ့ကျင့်နေသောယောနသန်ကိုကြည့်၍သူ့မိဘများကတော်ပင်ကြောက်လန့်စိုးရိမ်ခြင်းဖြင့်သူ့အပေါ်စိတ်ပြက်လာကြ၏သူ့အဖို့အတိညာဉ်တစ်မျိုးတိုးလာ၏ဘာကြောင့်ဟူ၍မူသူမသိရေပြင်အထက်သူ့တောင်ပံတစ်ဖက်စာမျှပင်မရှိလာတော့အမြင်မျိုး၌သူပြန်လေလျင်သူသည်လေထဲ၌အာသိမဆိုင်ရဘဲပို၍ကြာကြာနေနိုင်၏အခြားစင်ရောများလုံးနေကြအတိုင်းခြေစုံချ၍ရေပြင်သို့ဆင်းသက်ခြင်းမျိုးကိုလည်းသူပြုလေပြုထားမရှိခြေစုံကိုကိုနှင့်တပြေးတညီတည်းဖြစ်အောင်နောက်တို့ပြစ်ကတ်လျက်တာရေပြင်သို့သူလျှော်ဆင်းလေရှိ၏ကမ်းခြေသို့အကတ်တွင်လဲသူသည်ဤနီးနှင်နှင်ခြေများကိုတွဲလျောက်မချဘဲလျှော်ဆင်း၏ခြေထောက်၍မိသောနေရာမှဆ၍ကုန်းဘက်သို့လဲတဲပြင်ပေါ်တွင်တလှမ်းခြင်းလျှောက်လာလေရှိ၏ဤဇင်ရောမဆန်သောအကျင့်မျိုးကိုမြင်ကြားကြသောသူမိဘများသည်သူအပေါ်အကြီးအကျယ်အမှန်ပင်စိတ်ပြက်ကြ၏သူမိခင်ကသူအားဤသို့မေး၏ဘာဖြစ်လို့ရောရဲ့ဒီအုတ်ထဲကမိယိုးဖလာတခြားငှက်တွေလိုဇင်ချင်းမျှမျှရောချင်းတူတူဖြစ်လာအောင်လုပ်ဖို့မင်းအတွက်ပေါ့မယ်ကြောင့်ခက်နေရတာတော့မင်းဟာပယ်လီကင်ငှက်အယ်လ်ဗတ်စထရော့ငှက်များကိုပေါ့မယ်ကြောင့်တူတူပြီးအနှိမ်ပြန်ကျင့်ကျင့်နေရတာတော့ပေါ့မယ်ကြောင့်အစားကိုလည်းမစားတော့တာလဲယောနသန်ရဲ့မင်းဟာအယိုးနဲ့အမွှေးကြီးလှဲ့လျက်တာရှိတော့တယ်ယိုးနဲ့အမွေကြီးပဲရှိတော့တာကိုကျွန်တော်မမှုပါဘူးအမေမေရဲ့ကျွန်တော်လဲလေထဲမှာဘာကိုလုံနိုင်ပြီးဘာကိုမလုံနိုင်တယ်လဲဆိုတာကိုကျွန်တော်သိချင်နေတာပါပဲတခြားမဟုတ်ပါဘူးဒါပါပဲကျွန်တော်သိချင်နေလို့ပါသူ့ဖခင်ကလည်းသူ့အားတနာတော်အားဖြင့်ဤသို့ဆို၏ဆောင်းဦးတို့လည်းမဝေးတော့ဘူးလေတွေလည်းလာနေတော့မယ်ရေပြင်ကငါးတွေလည်းရေနဲ့ထဲပြောင်းကူးကြတော့မယ်မင်းဟာအတက်တစ်ခုခုကိုလေးလာမှဖြစ်မယ်ဆိုရင်အစားအတက်နဲ့အစားရဖို့အတက်ကိုသာလေးလာစမ်းပါဒီအပြန်အလုပ်ဟာကောင်းတော့ကောင်းပြီမယ်လို့လေဟုန်စီးတဲ့အလုပ်မျိုးဆိုတာစားရတာမျိုးမှမဟုတ်ပဲမင်းလည်းသိတာပဲမဟုတ်လားမင်းပြန်ရတဲ့အကြောင်းရင်းဟာအစားစားမှုအတွေ့ဖြစ်တယ်ဆိုတာမင်းမမေ့စမ်းပါနဲ့ယောနသန်သည်ဤခြေချွတ်ဆုံးမချက်ကိုလက်ခံသောအမှုအရာဖြင့်ယိုကျိုးစွာကောင်းငင်၏
နောက်ရဲ့အနေငယ်ခန့်တွင်သူသည်အခြားစင်ရောများနီးအတူနေထိုင်ပြုကျင့်ရန်စူးစမ်းတော်၏တကယ်ပင်စူးစမ်းပေသည်တန်ဃာလှေများနှင့်ဘေးတံတားတိုင်များတဝိုက်တွင်ပေါင်မုံအပိုင်းအစများကိုထိုးတုတ်ကနေ၏သို့တော်လည်းသူသည်ဤအလုံမျိုးကိုဆက်၍လုံမနေနိုင်အတိတ်ပဲမရှိသည့်အလုံမျိုးဟုသူထင်မိသည်ဘနဲ့ဗျာစင်ရောအိုအငတ်ကြီးတစ်ကောင်ကသူ့ကိုလိုက်ထိုးလို့သူအလူအရဲ့စူးစမ်းရယူထားတဲ့ငါးအငယ်ကလေးတစ်ကောင်ကိုတမင်တကာချပစ်လိုက်ရတယ်မဟုတ်လားဒီအစားအတွေ့ကုံရတဲ့အချိန်တွေကိုအပြန်လစ်ကျင့်ခြင်းဖြင့်သာကုံလွန်စေဖို့ကောင်းတာလိလာစရာတင်ယူစရာနေတရီးတွေကလည်းအများကြီးတောင်းမှပဲညမကြမီယောနသန်စရောသည်ပင်လယ်ထဲ၌သူချီတီတီဖြစ်နေပြန်၏ဆာလောင်လျက်ပျော်ရွှင်လျက်အပြန်ပြန်၍လေ့ကျင့်လျက်ရှိ၏သူလေ့ကျင့်တင်ယူနေသည်ကားလှင်မြန်မှုဖြစ်၏ရတတပတ်တပတ်ခန့်မျှတာလေ့ကျင့်ပြီးသည်ဤတို့လောက်လေ့ကျင့်ကမှပင်သူသည်အလင်းမြန်ဆုံးဟုသောအသက်ရှင်စေဇင်ယောထက်ပင်လင်းမြန်ခြင်းအကြောင်းကိုပို၍သိရှိတတ်ကြွလာ၏ပေတထောင်အမြင့်အာကာယံတွင်သူသည်သူဤတောင်ပံများကိုအစွမ်းကုန်ရိုက်ခတ်လျက်အရှိန်ယူပြီးနောက်ထိုအရှိန်အဟုန်ဖြင့်ရုတ်ချီးရောက်ထိုးပြုကတဲ့တဲ့မတ်မတ်ကြီးအောက်ရှိပင်လယ်လှိုင်းများစီသို့မီးပွင့်လူမတက်စိုက်ထိုးဆင်းသက်၏ဤသို့စိုက်ထိုးဆင်းသက်မှုမှာဇင်ယောများအဖို့အလွန်အလွန်ခဲယဉ်သောအလုံမျိုးဖြစ်ကြောင်းကိုသူသည်ဤတစ်ချိန်ညှဖြင့်သိ၏60စက္ကန့်ကာလအတွင်းပင်သူသည်တနာရီလျင်မိုင်း80နှုန်းဖြင့်လှုပ်ရှားနေ၏ဤနှုန်းသို့ရောက်လျင်ငှက်များအဖို့စိုက်ထိုးကြဆင်းနေရာမှအပေါ်သို့ပြန်၍ကော့တက်နိုင်အောင်တောင်ပံများအနေအထားကိုအပြောင်းရအထင်းရအလွန်ပင်ခက်ခဲ၏သူသည်အကျဉ်းချင်းဤသို့ဖြစ်၏မိတို့ပင်တတိထားတော်ညာလဲမိတို့ပင်အစွမ်းကုန်အာတစ်တော်ညာလဲအမြန်နှုံးကြီးလာတိုင်းကြီးလာတိုင်းဤနည်းနှင်နှင်ပင်သူကိုယ်သူမထိန်နိုင်ဖြစ်၏ဘေးတထောင်အမြင့်အာကာဘွေတို့သူတက်ပြီးလျင်ရှေးဥစွာရှေးတက်တက်အာကုန်ပြန်၏ထို့နောက်အောက်သို့ဇောက်ထိုးထောင်လိုက်ကြီးစိုက်ချလိုက်၏ပြန်၍ကော့တက်ရာတွင်သူဤလက်ဝဲဘက်အတောင်ပံသည်လေခိုသွား၍သူသည်လက်ဝဲဘက်စီသို့အချိန်ပြင်းစွာဖြင့်လူးလိမ့်သွား၏သူဤလက်ရာဘက်တောင်ပံဖြင့်ပြန်၍ထိန်းလိုက်ရာတွင်ထိုတောင်ပံသည်လေခိုသွားပြန်သည်ဖြင့်သူသည်လက်ရာဘက်စီသို့ဂျင်ကဲ့သို့ပတ်ချလေလျက်ဒလိမ့်ခောက်ကွေးကြပြန်၏ဤတစ်ချိန်ပြန်အပ်တဲ့တွင်လဲသူတတိလက်သွားပြန်၏ဆယ်ချိန်မြောက်အထိသူစူးစမ်းပြန်၏ထိုဆယ်ချိန်စလုံးတွင်ပင်တနာရီလျင်မိုင်း80နှုန်းသို့ရောက်ရှိလာသောအခါတိုင်းအခါတိုင်းသူသည်အမွှေးများတဖွာဖွာဖြင့်ထိမ့်မနိုင်တိမ့်မရဖြစ်ကပင်လယ်ရေထဲသို့ဝုန်းကနေခွေးကြကြ၏သူသည်ရွှဲရွှဲဆိုသောရေဝတ်လုံကြီးဖြင့်နောက်ဆုံးတွင်ဤသို့ထင်မိ၏ဤအခက်ဤတော့ချက်သည်အမြန်နှုံးကြီးလာသောအခါတောင်ပံများကိုမလုံနိုင်အောင်ထိန်းထားနိုင်ခြင်းဖြစ်လိမ့်မည်တောင်ပံများကိုအကျိတ်90အထိရိုက်ခတ်ပြီးလျင်မလုံအောင်ထိန်းထားနိုင်ခြင်းဖြစ်လိမ့်မည်ပေ2000အမြင့်ဗလာဘွေတို့တက်၍စူးစမ်းပြန်၏အောက်တို့စိုက်ချပြန်၏နှုတ်သီးကိုအောက်ဆိုင်လျက်တောင်ပံများကိုအကုန်ဖြန့်လျက်တနာရီလျင်မိုင်90နှုံးကိုကြော်သည့်အခါမှစ၍သူကိုယ်သူထိန်ထားနိုင်၏အလွန်အလွန်အားထုတ်ရလေ၏ဤတစ်ချိန်၌မူသူအောင်မြင်၏ဆယ်စက္ကန့်ကာလအတွင်းသူသည်တနာရီလျင်မိုင်90နှုန်းသို့ရောက်ရှိလေ၏ယောနသန်ဇင်ယောသည်ဇင်ယောများအဖို့ကဗတ်အလျင်နှုန်းစံချိန်တစ်တင်လိုက်ပေပြီသို့တော်ဤအောင်မြင်ခြင်းသည်ခဏတာများသာကြာ၏စိုက်ဆင်းနေရာမှပြန်၍မတ်လိုက်ပြီးလျင်သူတောင်ပံများ၏တောင်ကျိုးကိုပြန်လိုက်သည့်အချားမဲ့၌ယခင်အကျိန်များအတိုင်းပင်ထိမ့်မနိုင်တိမ့်မရမရှုမလဖြစ်ရပြန်၏တနာရီလျင်မိုင်90နှုန်းသို့ရောက်လေတော့လေထုသည်သူ့အားဒိုင်နမိုက်အတူထိခိုက်လာ၏ယောနသန်ဇင်ယောသည်လေထဲတွင်ပောက်ကွဲကပင်လယ်ပြင်အုတ်ခင်းပေါ်သို့ဟုန်းကနေကျရကြ၏သူတတိပြန်ရလာသောအခါနေရောင်ပျောက်ကွယ်သွားခဲ့သည်မှာကြာလာပေပြီ
ပင်လယ်ပြင်ဝဲလာရောင်တဲ၌မျောနေ၏သူတောင်ပန်းများသည်နှုတ်ခမ်းနားများစုပ်ပြတ်နေသောခဲချောင်းများတစ်ဖွဲလေးလံလာ၏ထိုတောင်ပန်းများထက်ပင်ပို၍လေးသောအလေးချိန်မျိုးဖြင့်ဆုံးရှုံးမှုသည်သူ့ကြောပြင်ပေါ်ဝဲပူဖိတွန်းချလျက်ရှိ၏ထိုအလေးချိန်ကသူ့အားပင်လယ်အောက်ခြေသို့ဆိုက်ရောက်အောင်ဆွဲချသွားနိုင်ပါစေဟု၍ပင်မန်လျှော့ကမတုံတက်သေးနှင့်ဆန္ဒပြုမိ၏ဓမ္မသာကိစ္စငြိမ်းပေလိမ့်မည်ရေထဲသို့နစ်မြုပ်သွားစဉ်သူ့အတွင်းတံတန်း၌ထူးဆန်း၍လှိုင်ညံပါသောအတန်အောကြီးတစ်ခုကိုကြားရ၏ဝိလေကြောင်ပတ်လုံနေလို့ဘယ်ရမလဲကွာငါဟာဇင်ရော်တကောင်ပဲငါတဘာဝကိုငါလွန်ဆန်လို့ဘယ်ရပါမလဲပြန်တန်းချင်းအတက်ကိုတလောက်တောင်ငါတက်ကျွမ်းရမယ်ဆိုလျင်ငါခေါင်းထဲမှာအုံနောက်များအစားဒေချောင်းအတက်ပုံစံချက်တွေသာရှိရမှာပေါ့ငါတလောက်တောင်အမြန်မြန်ကြီးပြန်နိုင်ရမယ်ဆိုရင်ငါမှာတိတ်ငဲ့များလို့အတောင်များတူနေရမှာပေါ့ငါကိုမစားပဲကြွက်ကိုသာစားနေရမှာပေါ့ငါအဖေပြောတာမှန်တယ်ဒီမိုက်တွင်းတတ်မှုကိုငါမေ့ပြရမယ်တခြားဇင်ရော်များရှိတဲ့ငါငှက်အုပ်ရှိရာကိုငါပြန်သွားရမယ်ရိုးရိုးတာမန်ဇင်ရော်တကောင်အဖြစ်နဲ့ပဲငါရောင်ရဲနေနိုင်ရမယ်ထို့အတန်ဒီတဖြည်းဖြည်းပျောက်ွယ်လေ၏ပင်လယ်ဇင်ရော်ငှက်များအဖို့ညအခါကျက်စားရနေရသည်ကန်းချေတာဖြစ်၏ထို့အခိုက်မှဆ၍ယောနသန်သည်တာမန်ဇင်ရော်တကောင်အဖြစ်နှင့်သာနေတော့မည်ဟုအဋိဌံပြုလိုက်၏သူမိဘများနှင့်သူ့အဖော်အားလုံးတို့လည်းသူ့ပြောင်းလဲလာမှုကိုကျေနပ်ကြပြီးလျင်စိတ်နှလုံးပို၍ချမ်းမြေကြလိမ့်မည်သူသည်နှုံးချီချီဖြင့်မှောင်မဲနေသောရေပြင်မှအပေါ်သို့ပြန်တက်၏သူတက်ပြီးသားဖြစ်သည့်တိတ်အားမဆရသောအနှိမ့်ပြန်ဤအတက်ကိုသူပြန်၍ယေရှုတင်မိသည်အနှံ့ပြန်ပြန်နေမိလျက်သားဖြစ်နေသည်ကိုသူသတိရ၍ဒီလိုပဲဟုတ်မလဲငါဟာအရင်နှုန်းကငါမမဟုတ်တော့ပဲအရင်နှုန်းကတက်ခဲ့ဘူးသမျှကိုငါဟာမကျင့်သုံးရတော့ဘူးတခြားဇင်ရော်တွေနဲ့ငါဟာအတူတူပဲမဟုတ်လားတခြားဇင်ရော်တွေလိုပဲငါပြန်ရမယ်ထို့ကြောင့်သူသည်ပေတရာအမြင့်တို့ပြန်တက်ပြီးလျင်ကမ်းဘက်စီတို့တွင်တွင်ကြီးဝေဟင်ခရီးနှင်လေ၏ငှက်အုပ်ထဲမှရိုးရိုးငှက်တကောင်အဖြစ်နှင့်သာနေတော့မည်ဟုစိတ်ပိုင်းဖြတ်ပြီးမှသူ့မှာနေသာထိုင်သာဖြစ်သွား၏သူကိုအတက်ဆန်းတက်စီခြင်းတို့အပြန်ဆန်းအသစ်ဆန်းလောက်ခိုင်းခဲ့သည့်ဆန္ဒကြီးနှင့်သူသည်ယခုအဆက်ပြတ်လေပြီယခုလိုလုံးလုံးလက်လျှော့လိုက်မှအရှုံးမှုသည်လည်းမရှိတော့ဘာကိုမျှမစင်စားပဲကန်းချေပေါ်ရှိမိရောင်များရှိရာစီတို့အမောင်ကြီးတဲပြန်တန်းနေရသည်မှာလာလိုက်လေခြင်းမောင်ကြီးထဲမှာဤတို့ online တော့အတန်မောင်ကြီးသည်မိုးချုံလိုက်တကဲ့သို့ထိတ်လန့်ပွဲရာမြည်ဟင်းလိုက်၏ပင်လယ်စင်ရော်များဆိုတာဘယ်တော့မှမောင်ကြီးမဲကြီးတဲ့မပြန်ဘူးကွာယောနသန်သည်ထိုအတန်ကိုနားစွန့်လိုက်ရန်တတိမရှိကြည်ရမြင်ရသည်မှာလှလိုက်ပလေဟုသာသူတွေးနေ၏ရေပေါ်တွင်ထင်ဟနေသောလရောင်နှင့်မီးရောင်များသည်သူ့အဖို့ညကာလအတွင်ထိုးပြလျက်ရှိသောလမ်းပြမီတန်းကလေးများတစ်ဖွဲစီရည်ရည်ရှိပြီ။တိတ်ဆိတ်၍ตาတောင့်ตาရာရှိလာ၏။အောက်ကိုဆင်းပြန်းกว่าဇင်ရော်မျိုးဆိုတာဘယ်တော့မှမောင်ကြီးမဲကြီးထဲမှာမပြန်ဘူးกว่า။မင်းသာမောင်ကြီးမဲကြီးထဲပြန်ရမည်ငှက်မျိုးဖြစ်နေရင်မင်းမှာဇီးကွက်မျက်စိတွေရှိရမှာပေါ့။မင်းရဲ့ခေါင်းထဲမှာအုံနောက်များအစားလေချောင်းအတက်ပုံစံချက်တွေသာရှိရမှာပေါ့မင်းဟာတိတ်ငဲ့လို့အတောင်တူရမှာပေါ့ပေတရာအမြင့်ညင်းအမောင်ထဲမှာယောနသန်သည်ကြီးတီချောင်းချောင်းဖြစ်သွား၏သူ၏ဝိရဏများနှင့်အဋိဒံများသည်ပျောက်ွယ်ကုန်၏အတောင်တူများတိတ်ငဲ့၏အတောင်တူများဒါဟာငါရှာနေတဲ့အဖြစ်ပေါ့ငှက်အနေမလိမ်မိုးမလိမ်မာဖြစ်လိုက်လေခြင်းဟဲ့ငါမှာအခုလိုအပ်နေတာကအတောင်တူတူကလေးတွေပဲငါလောက်ရမှာကငါအတောင်များကိုတူအောင်ကြုံထားပြီးအတောင်ဖျားကလေးတွေနဲ့သာပြန်ဖို့ဟာပဲအတောင်တူများသူသည်မဲနဲ့တော့ပင်လယ်ထက်ဝဲ
ပေး2000မြင်းအောင်ပြန်တက်ပြီးဖြစ်မဖြစ်ကိုလည်းသူမတွေးတေဘေးကိုလည်းသူမငဲပဲတောင်ပန်းများဤရှေးပိုင်းများကိုသူ့ကိုယ်လုံး၌တင်းကျပ်စွာကြုံကပ်၍တောင်ပန်းများဤဓမြံပုံရှိအစွန်းဖြားများကိုလေထဲတွင်ဖြန့်လျက်အောက်သို့ဇောက်ထိုးဆင်းလေ၏လေသည်သူ့ဦးခေါင်းအားဘလူးတစ်ဖက်တစ်ပွဲမြည်ဟီးတိုက်ခတ်၏တနာရီလျင်မိုင်80မိုင်90မိုင်120ထိုးထက်ထိုးထက်မြန်သောနှုံးဖြင့်တဟုန်တည်းထိုးဆင်းနေလေ၏ယခုတနာရီလျင်မိုင်140နှုံးတွင်ယခင်မိုင်90နှုံးမှကဲ့သို့အတောင်များကိုထိမ့်ရသည်မှာမခက်လားအတောင်ဖြားများကိုလှဲ့လိုက်သည်ဆိုယုံမျှလှဲ့လိုက်ခြင်းဖြင့်အလျားလိုက်အပြန်မျိုးတို့ဖြင်းညင်းသာယာစွာပြောင်းလိုက်ပြီးလျင်လာရောင်အောင်၌အမြောက်ဆန်တလုံးပမာလှိုင်းများပေါ်တွင်လျက်၍မိကိုးရောင်တန်းတန်းတန်းတွားတကဲ့သို့ပြန်တန်း၏လေးဆန်ဖြစ်၍မျက်စိများကိုတအားမေးလျက်သူအပျော်ကြီးပျော်လေသတည်းတနာရီလျင်မိုင်140กว่าသူ့ကိုယ်ကိုလည်းသူထိန်းထားနိုင်ခဲ့တယ်လေပေ2000အစားပေ5000အမြင့်ကတာငါထိုးဆင်းရင်ဘယ်ကလောက်အထိမြန်လိုက်လိမ့်မလဲမသိယခင်ခဏကသူပြုတ်ခဲ့သောအဋိဌံများကိုလည်းသူတတိမရတော့လေအဟုံတစ်ပြက်လှဲတွင်ထိုအဋိဌံများပါသွားကြပြီသူတစီလဲထိုအဋိဌံများမအောင်ခြင်းအတွက်နောက်တစ်ဖန်နောင်တရခြင်းသူမဖြစ်လက်ပြမတန်းခြင်းလည်းမရှိသူကတိသူဖြစ်လိုက်သည်ကိုသူဝမ်းမနေရိုးရိုးကုတ်ကုတ်တာမန်ဘဝမျိုးကိုလက်ခံသောဇင်ရောမျိုးသားလျင်ဤကတိများကိုမဖြက်ဝင့်အပြန်အတက်တွင်ထိတ်တန်းသို့ရောက်နေသောသူတဦးအဖို့ဤကတိမျိုးကိုထိမ့်ရမလို။နေထွက်လျင်ထွက်ထွက်ချင်းယောနသန်ဇင်ရောသည်အပြန်ကျင့်နေလေပြီ။ပေ9000အမြင့်အကာပေါင်းမှသူ့အောက်သို့ကြည့်လိုက်တော့တန်ဃာလေးများသည်အဆက်အပြောက်ကလေးများသာဖြစ်နေ၏။နနက်စာအရှာထွက်ကြသောဇင်ရောငှက်အုပ်ကြီးကိုကြည့်လိုက်လျင်လဲဝမ်းကြီးပပလဲနေသောမှုံမွားမွားဖုံဖုံတိမ်လေးများသာဖြစ်နေ၏။သူ့အသက်နှင့်သူ့ကိုမြဲလျက်ပင်ရှိနေ၏။ပီတိဖြင့်အနှဲငယ်တုံတုံရင်ရင်ဖြစ်လျက်ကြောက်စိတ်ထိန်းထားနိုင်ခြင်းကိုလည်းဂုံယူလျက်ရှိ၏ထို့နောက်သူသည်ဆိုင်မပါဘုံမစင်ပဲတောင်ပန်များ၏ရှေးပိုင်းကိုအတွင်းသို့ကပ်ကာတောင်ပန်၏အမြိတ်အနားများကိုဖြန့်လျက်အောက်ရှိပင်လယ်ပြင်သို့ထိုးဆိုင်လိုက်၏ပေ4000ကိုကြောကြလာသောအခါအဆုံးစွန်ဖြစ်သောအမြန်နှုံးကိုရလေ၏လေတုသည်အတန်ဖြင့်အတိပြီးသောမဟာယန်တတိုင်းကြီးပမာဖြစ်လာ၏ညီတို့ပင်ဖိတိုးတော်လဲထိုတတိုင်းကမရွေ့သူသည်အောက်တဲ့တဲ့သို့တနာရီလျင်214မိုင်နှုံးဖြင့်ယခုကြာဆင်းနေ၏ထိုအခိုက်၌သူ့အတောင်များသာအကယ်၍ပွန့်သွားလိုက်လျင်သူသည်တတန်းမြလောက်သောအစိတ်အမွှာများအဖြစ်သို့ဖျိုးဖျဲဖွာကျဲသွားလိုက်မည်ကိုသူသိ၍သူသည်ပြန်လွှမ်းငက်ပမာအတောင်များကိုပိတ်လိုက်၏အရှိန်အဟောဟုသည်တကောအာနာပေတီအရှိန်အဟုံဟူသည်ပီတိချမ်းသာပေတီအရှိန်အဟုံဟူသည်သောတနာအလှတရားအစစ်ပေတီအမြင့်ပေတထောင်တိန်အာကာတို့တဆင်းမိသောအခါသူသည်တောင်စုံကိုဖြန့်လိုက်၏သူတောင်ပန်းအဖျားတို့သည်လေအဟုံကိုတစ်ဖက်ဖိုက်ရိုက်ခတ်လျက်ပုံတံတန်မသေးကွဲတော့ဘဲမှုံမွှားမွှားမေးတီးတီးသာရှိတော့၏သူမျက်စိထဲတွင်လေနှင့်ဇင်ရောအုပ်တို့သည်ကျဲအုပ်ကာပြန်များပမာသူထံသို့တရင်တရင်ကြီးတချိန်တိုးတိုးဝင်လာနေကြဟန်မြင်ရ၏ငှက်အုပ်သည်လည်းသူ့လမ်းကြောင်းတဲတဲ့ကြီးတွင်ရှိနေ၏ခက်ကပ်ပြီးရက်၍လည်းမရသူရရှိနေသောအမြန်နှုံမျိုး၌မြည်ကဲ့သို့ရိမ့်ခွေရသည်ကိုသူမသိသေးထို့ကြောင့်သူသည်မျက်စိများကိုစုံမိတ်ထားလိုက်၏နေထွက်ပြီးမကြာမီကလေးထိုနနက်ခင်းထိုအချိန်၌သူ့အဖြစ်ဆိုးသည်ကယောနသန်ဇင်ရောသည်နနက်အစာရှာထွက်လာသည့်ဇင်ရောအုပ်၏အလဲဘဟုတဲ့တဲ့အတွင်းသို့တနာရီလျင်212မိုင်နှုံးဖြင့်မျက်စိများစုံမိတ်ကလေရောတောင်ပန်းမှွေများပါတဟီဟီချိမ့်လျက်တရေချမ်းကြီးရန်ကားနေ၏ဤတချိန်တွင်မူကောင်းကျိုးပြုတတ်သောဇင်ရောနတ်ဒေဝသည်သူ့အားတနာတော်အဖြစ်ပြုံး၍ဆောင်းမလိုက်၏ညတူးမြမတိကောင်းကင်တန်ရန်ဘက်စီတို့သူ့နှုတ်သီးကိုမောလိုက်သည့်အခါတွင်သ
သူသည်တနာရီလျင်မိုင်160နှုန်းဖြင့်ပြန်နေလျက်တာရှိသေး၏မိုင်20နှုန်းသို့ရှော့ချလိုက်ပြီးလျင်တောင်ပံများကိုဖွင့်လိုက်သောအခါအောက်ဖက်ပေ4000အနိမ့်ရှိပင်လယ်ပြင်တွင်တံငါလေသည်ပေါင်မုံတစ်ဖက်စာအရွယ်သာရှိ၏သူ၏အောင်မြင်မှုကိုသာသူတမြုံမြုံတွေးနေမိ၏အဆုံးစွန်သောအမြန်နှုန်းဖြင့်ပြန်နိုင်လေပြီဇင်ယောင့မတထောင်တကောင်ပွားကလေးတော့ဖြင့်တနာကြီးလျင်214မိုင်နှုန်းဖြင့်ပြန်နိုင်လေပြီဟဲ့ဖြစ်တောင်ဖြစ်ခဲ့သောအရာပေတည်းဇင်ယောတို့ဤတမိုင်းဤတခုတည်းသောအကြီးဆုံးမင်္ဂလာရတောင်ရခဲ့အခါအခိုက်ပေတည်းယောနသန်ဇင်ယောအဖို့ထိုအခါမှစ၍ခစ်တဲ့တရားသည်ဟင်းလင်းကြီးပွင့်လေပြီတကိုယ်တည်းလေးကျင့်ရာစခန်းသို့ပြန်သွားပြီးလျင်ပေ8000အမြင့်ဝေဟင်တို့တက်၍အောက်သို့ဥဆိုင်ထိုးရန်တောင်ပံများကိုရုတ်သိမ်းကာသူသည်တဟုန်ထိုး၍လှဲ့နီးတိမ်နီးဝိုင်းနီးများကိုတက်အောင်လေ့ကျင့်နေတော့လေသည်တောင်ပံများမှအပွဲတစ်ချောင်းကိုတဆန်ကြီးများအနေအထားပြောင်းလိုက်ယုံဖြင့်ကြောင်ခမန်းလိလိအမြန်နှုံဖြင့်ကျဲပြန်သောဇဝိုင်းစိတ်တစ်ခုကိုကောင်းကင်ထက်၌ချောမောစွာရေးဆွဲနိုင်ကြောင်းသူတွေ့ရှိလာ၏ဤလျှော့ဝှက်ချက်ကိုသူမတွေ့ခင်ကအမွေတစ်ချောင်းတမြင်ထက်ပို၍အနေအထားအပြောင်းမှားခဲ့လျင်တနတ်ကြီးစံပမာခယုပတ်လေသွားတတ်ကြောင်းလဲသူကြုံဘူး၏ဤသို့ဖြင့်ယောနသန်ဇင်ယောသည်ဤကဘာမြေကြီးဘုံတွင်ကောင်းကင်ကျွမ်းပါအစွမ်းကိုပထမဆုံးပြနိုင်သည့်တကယ့်ဇင်ယောငှက်ကြုံငှက်မော်ဖြစ်လာ၏ယောနသန်သည်အခြားပင်လယ်ဇင်ယောများနှင့်စကားစမြည်ပြောရန်ပင်အချိန်မထားဘဲနေဆုပ်ဆုပ်ဝင်သွားပြီးသည့်တိုင်အောင်လဲအပြန်မရက်သေးသူသည်ဒေါင်လိုက်စဝိုင်းပုံပြန်နီးကို၎င်းအရစ်ကျဲသောဝက်ဦးပုံပြန်နီးကို၎င်းလက်ဝဲရစ်ဂျင်လဲပုံပြန်နီးကို၎င်းဇင်ယောင်ငှက်များ၏အတောင်ရက်ဖွင့်ပုံပြန်နီးကို၎င်းစကြာပြတင်းပုံပြန်နီးကို၎င်းတက်ကျွမ်းလေးကျက်လာ၏ကမ်းမော်ရှိဇင်ယောအုပ်ထဲသို့သူပြန်ရောက်ရှိသောအခါမိုးဆုပ်ဆုပ်ချုပ်လေပြီအလွန်ပင်ပင်ပန်းနွမ်းလေးလျက်မူးနှောင်နှောင်ရှိနေ၏တို့တစီလဲဒေါင်လိုက်စဝိုင်းပုံကျွမ်းတပတ်ထိုးကဝက်ဦးရစ်ပုံကိုကိုအတာလှိမ့်ပြီးမှခြေများကိုမြေချ၏ယောနသန်သည်ဤတို့လျင်ကြံစီတွေးတော်မိ၏အလျင်နှုံးအဟုန်တတိုင်းကြီးကိုငါထိုးဖောက်နိုင်ခဲ့သည်မှာဒင်းတို့သာကြားသိကြရင်အယူအမူဝမ်းမြောက်ဝမ်းသာဖြစ်ကြမှာပဲဘဝဆိုတာအတက်မွေးဝမ်းကြောင်းချင်းအတက်တက်ယုံနဲ့ပြေးရတာမဟုတ်ဘဝဆိုတာအသက်ရှင်နေနိုင်အောင်သာလုပ်နေဖို့မဟုတ်သေးအခြားတက်စရာတွေလည်းအများကြီးရှိသေးတယ်ဆိုတာဒင်းတို့သိလာကြမှာပဲနေရှိတဲ့၍တန်ခါလှေများနဲ့ကန်းချီအကြာကူးချီတန်းချီနဲ့ပြင်းရည်ညီးငွေ့လာအောင်လှုပ်လှုပ်နေရတာကြီးထက်ဘဝဆိုတာဒီထက်ယုတ်တိရှိတဲ့အတိတ်ပဲကြီးနဲ့ပါလားတို့တွေဟာကိုကိုကိုမတိမှုအမှောင်ကြီးတဲကဆွဲပင့်မတင်နိုင်သားပဲတို့တွေဟာဝင်မြတ်မှုအတိညာရှိမှုတက်ကြွမှုများနဲ့ပြည့်စုံတဲ့တရားဝါးဖြစ်လာအောင်တို့ကိုယ်တိုင်လှုပ်ယူနိုင်သားပဲတို့တွေဟာလွတ်လွတ်လပ်လပ်ကြီးကျွတ်တန်းဝင်နိုင်သားပဲကျွတ်တန်းဝင်နိုင်အောင်အပြန်တက်ဖို့တို့တင်ယူနိုင်စွမ်းရှိသားပဲအကျဉ်ခံရခြင်းအနာဂတ်ကာလမှနှစ်များသည့်ဆုလက်ဂတိအပြည့်နှင့်ဝင်းဝင်းတောက်လျက်အတန်တကြောကြောဖြင့်လဲဖိတ်ခေါ်လျက်ရှိ၏ပင်လယ်စင်ယောများသည့်ယောနသန်ဆင်းလာသောအခါငှက်ကောင်းစီအစည်းအဝေးအတွေ့စုယုံပြီးသားဖြစ်နေ၏ကြိုတင်၍စုဝေးနေနှင်းကြသည်မှာထင်ရှား၏အမှန်စင်စစ်ကစုယုံကြပြီးနောက်သူ့အလာကိုစောင့်မျှော်နေကြခြင်းသာဖြစ်၏ယောနသန်ဇင်ယောအလဲကိုကြွပါဇင်ယောအကြီးအကဲများ၏ဤအတန်သည်ပွဲတပင်အခမ်းအနားတစ်ခုကိုဖွင့်လှစ်သောအတန်မျိုးပမာတည်ကြည်ခံညာလာ၏အလဲတို့ကြွ၍ရပ်ပါဆိုသောဤအပြောမျိုးသည်ရှက်ဖွယ်လိလိတိတ်ခါချကံပြူခြင်းအတိတ်ပဲရှိ၏ဇင်ယောသူရဲကောင်းများကိုသူကောင်းပြုသောပွဲမျိုးတွင်အချီးမြောက်ကံအပြုခံဖို့အလဲတို့ကြွဆံပါဟုဆိုလေရှိ၏သူဤဂုံကျေးဇူးများကိုတဖွာဖွာကတွင်းမဆန့်ချီးအံ့ပြောဖို့သာ
ဖြစ်မှာပါပဲဟူသောအထင်ဖြင့်ယောနသန်ကဤသို့တွေးမိ၏။မနက်ကအစာရှာထွက်ကြတဲ့ငှက်အုပ်ထဲငါဖြတ်ပြန်မိလို့ဖြစ်မှာပေါ့။အလျင်နှုံးအဟုန်တတိုင်းကိုငါထိုးဖောက်နိုင်ခဲ့တာသူတို့မြင်လိုက်ကြလို့ဖြစ်မှာပေါ့။ဒါပေမဲ့ငါကဘာကုံတွေကိုမှမလိုပါဘူး။ငါတွေ့လာခဲ့တဲ့များကိုငါတက်လာခဲ့တဲ့များကိုသာသူတို့ကိုဝေမျှပေးလို့တဲ့စိတ်ဆန္ဒပဲရှိပါတယ်။တို့တွေအားလုံးကိုမျက်နှာတူရှုမှငဲလင်စောင့်မြော်နေတဲ့ဆုလက်ကြီးတွေစီကိုသာညွန်ပြလိုတာပါပဲ။ယောနသန်သည်လေဘဟုတို့ချီလေ၏။ဇင်ယောကောင်းဆောင်ကြီးကဤတို့ဆိုလိုက်၏။ဟေ့ယောနသန်ဇင်ယောမင်းအဖို့ဇင်ယောတွေမြင်သာအောင်တိတ်ခါချကံအပြုတ်ခံဖို့အလဲကိုသွားပြီးရက်ဆန်းပါယောနသန်သည်ပြင်ထူထူတစ်ချက်ဖြင့်အရိုက်ခံလိုက်ရပြီးတကယ်တို့ဖြစ်သွား၏သူ့ဒူးများသည်လည်းယိုင်လာ၏သူ့အမွှေးများသည်လည်းနှဲ့ရန်ဤတွဲကုန်၏သူ့နားထဲ၌မောင်းသောအတန်ကြီးတစ်ခုညီဟင်းလာ၏တိတ်ခါချကံအပြုတ်ခံရဖို့ငှက်ဘဟုမှာသူရက်နေရပြီမဖြစ်နိုင်တာဘယ်နဲ့အလျင်နှုံးအဟုန်တတိုင်းကြီးကိုထိုးဖောက်အောင်မြင်ခဲ့ခြင်းဟာဘယ်ရောက်သွားသလဲသူတို့နားမလဲကြပါဘူးသူတို့မှားကြလေပြီသူတို့မှားကုန်ကြပြီခံညာသောအတန်ကြီးကဆက်၍ဆိုလိုက်သည်မှာသူ့ရဲ့ပိုးစိုးပက်ဆက်ရောက်တက်ရာရာတာဝန်မဲ့အပြုအမူကြောင့်သူဟာဇင်ယောအိမ်တော်စုကြီးရဲ့ဂုံနဲ့အဆင့်လာတွေကိုချိုးဖောက်ဖျက်ဆီးစော်ကားခဲ့တာမို့တိတ်ခါချကံအပြုခံရခြင်းသည်သူ့အဖို့ဇင်ယောတို့ပေါင်မှကျင်းချင်းဖယ်ချင်းခံရပြီးနောက်ဝေးလှစွာသော၆ကံပါဆောင်များမဲစာဖျားသို့တွား၍ကိုထီးတာကြီးတယောက်ထဲလျင်အထီးကျန်အလေနာသောအဖြစ်ဘဝဆုံးရမည်သာဖြစ်သည်အတန်ကြီးကဆက်ဆိုပြန်၏ယောနသန်ဇင်ယောတနေ့ကျမင်းသိလိမ့်မပေါ်တာဝင်မဲ့ကပတ်ကဆက်ပြုတ်လုတ်လို့မင်းအတွက်အကျိုးမှမရနိုင်ဘဝဆိုတာလဲမတိရသေးတဲ့အရာလို့မှတ်ဘဝဆိုတာဟာတိလဲမတိနိုင်တဲ့အစိမ့်နေရတရားတစ်ပါးရဲ့လို့မှတ်တိတာနဲ့တိနိုင်တာတစ်ခုတည်းကတော့ဒီမြေကြီးပုံတဲ့ဒိုးတွေရောက်ရှိလာတာဟာစားဖို့နဲ့အသက်နဲ့ကိုကြာကြာမြဲနိုင်တဲ့လောက်မြဲအောင်နေသွားနိုင်ဖို့ပဲဇင်ယောတို့ဤကောင်းစီအစီအဝေးတွင်အဘယ်မီသောဇင်ယောမျိုးမှခွန်းတုံပြန်၍နှုတ်လန်ထိုးခြင်းပြူရိုးမရှိသို့တော်လည်းယောနသန်သည်ဤတို့ထုချေ၏ပနဲ့ပြကျွန်တော်တာဝန်မဲ့ပြုလုပ်တယ်တဲ့လားကျွန်တော်ညီများအကိုများတို့ဘဝရဲ့အတိတ်ပဲနဲ့ဘဝရဲ့ကိစ္စကိုတွေ့ရှိရပြီးဘသူကပို့ပြီးတာဝန်သည်ဖြစ်နိုင်ပါသေးတယ်လဲကျွန်တော်တို့ဟာနှစ်ပေါင်းတစ်ထောင်မျှငါးကောင်းများနောက်ကိုကြီးတကောက်ကောက်လိုက်နေခဲ့ကြရကအခုမှဘဝရဲ့ရုပ်တည်ရှိမှုကိုတွေးလာရတာပါတရဝါဆိုတဲ့ဘဝကိုရလာကြတာဟာတင်ယူဖို့တွေးရှိဖို့လွတ်ဖို့ကျွတ်ဖို့ပဲဆိုတာလေဗျကျွန်တော်အခုတွေးထားတာကိုပြပါရစေအောင်ဒီတစ်ချိန်လောက်တော့ခွင့်ပြုပါငှက်အုပ်ကြီးသည်ကြောက်ခဲကြောက်တုံးများကဲ့သို့မတုံမလျောက်ငုတ်တုတ်ကြီးနေကြ၏ဇင်ယောအပေါင်းတို့သည်မင်းဟာတို့ညိုးရိုးကိုစော်ကားမော်ကားဖျက်ဆီးပစ်တာပဲဟုတဒံတဲ့အုံအုံဖြဖြဖတ်ဆိုကြပြီးလျင်နားများကိုပိတ်လျက်သူ့ကိုကြောခိုင်းသွားကြကုန်၏ယောနသန်ဇင်ယောသည်သူ၏နေညများကို၎င်းထီးတဲကုံလွန်စရာညာလဲဝေးလံလှသော၆ကံပါများသို့ရောက်ယုံသာမကထုတ်ထက်ကြောလွန်၍ပင်ကျေပြန့်စွာကျင်လေကျဆားရ၏သူ၏တခုတည်းသောဝန်းနေမှုကအထီးကျန်အဖြစ်နှင့်နေရခြင်းမဟုတ်ပြန်တန်းခြင်းအတက်၏ပုံကျက်တရေသည်ဇင်ယောအပေါင်းဘော်တွင်ဖြိုးဝေရန်စောင့်မျှော်နေသည်ကိုအခြားသောဇင်ယောတို့ကမယုံနိုင်ဖြစ်နေခြင်းသာသည်သူတို့ခမညာမျက်စိဖွင့်၍ကြည်မြန်ရန်ညှင်းဆိုနေကြခြင်းသည်ယောနသန်သည်ပြန်တန်းခြင်းအတက်ကိုတနည်းတစ်ခြားပို၍ပို၍တက်လာ၏လေတိုးသည့်သူ့ကိုအေရီယာကိုနည်းနိုင်သလောက်နည်းအောင်အတောင်များကိုပိတ်လျက်ကိုအလျားကိုလည်းဆန့်ထုတ်ကာလင်းမြန်သောအဟုန်ဖြင့်အောက်သို့ဒေါင်လိုက်ထိုးဆင်းခြင်းသည်သူအားပင်လယ်ရေမျက်နှာပြင်ဤအောက်ဆဲပေ၌စူဝေသွားနေလေရှိသည့်ငါးမြုံများအတွင်းသို့ရောက်သွားစေ၏ဤသို့ဖြင့်ပင်လယ်ပြင်အောက်ဆဲပေအရတ်တွင်ရှာအရတာထူးကိုသူခံစားရ၏အသက်ရှင်နေရန်အတွက်တန်ငါလေများနှင့်ပေါင်မုံတိုးများကိုသူမလိုတော့ဒေထဲတွင်ပင်
သူအိတ်တက်လာ၏ကမ်းအလွန်၌တိုက်ခတ်နေသောလေချောင်းကိုလည်းညင်းအခါဖြတ်တန်း၍နေဝင်မှနေထွက်အတွင်မိုင်းတရာခရီးပေါက်နိုင်၏ဤသို့သောအတွန်းအဇတ်တကူမျိုးဖြင့်ပင်သူသည်ထူထပ်သောပင်လယ်နှင်းတိုက်နှင်းတော်များကိုထိုးဖောက်ဖြတ်တန်း၍မျက်စိကျင်းလောက်အောင်တောက်ပကြည်လင်နေသောအထက်ကောင်းကင်ယံသို့လည်းပြန်တက်နိုင်၏တခြားဇင်ရော်တိုင်းဇင်ရော်တိုင်းအဖို့မြေကြီးပေါ်တွင်ရက်လျက်သာမင်းလွင်မိုးနှင်းတို့မှတပါအခြားဘာမှမသိနိုင်သောအချိန်အခါရာသီမျိုးတွင်သူ့အဖို့မူနေမင်းသည်တာလျက်ရှိ၏မြင်မာသောကောင်းကင်ယံမှလေဟုန်များကိုစီးနှင်းလျက်သူသည်ကမ်းခြေနှင့်ဝေးသောအတွင်ပိုင်းကုန်းအရက်ဒေသများသို့လည်းသွားရောက်ကာချိုမြိန်သောခဲပွေပိုးကောင်မွားကောင်များကိုမျိုးမျိုးမျက်မျက်သုံးဆောင်ရ၏ဇင်ရော်တတိုက်လုံးတအုပ်လုံးအတွေ့သူတစ်ချိန်ကမျောလင့်မိသောအရာကိုယခုသူတယောက်ထဲသာရရှိနေလေပြီပြန်တန်းခြင်းအတက်ကိုသူတင်းယူစီးပူခဲ့၏တင်းယူရ၌ခံခဲ့ရသောဒုက္ခများကိုသူအမှုမထားဝန်းနေခြင်းလည်းမရှိညင်းငွေပြင်းရခြင်းထိတ်လန့်ကြောက်ရွံ့ခြင်းအမျက်ဒေါသထွက်ခြင်းဟုသောဓလိစရိုက်၃မျိုးရှိနေလေသည့်အတွေ့ဇင်ရော်တို့သည်ဤညလောက်တတန်းတူတောင်းရကြ၏ဟုယောနသန်သည်သိရှိလာ၏ယောနသန်ဤစိတ်တန်တာ၌ဤအကြောင်းတရား၃ပါးကင်းပျောက်စိတ်သုံးနေသောကြောင့်ပင်သူသည်အနာကင်းမဲ့မရှိဘေးကင်းတက်တန်းရှည်စွာနေနိုင်ပြီတောင်အခြားစင်ရောနှစ်ကောင်သည်ညင်းအခါ၌ရောက်ရှိလာပြီးလျင်ယောနသန်တကောင်ဒီတဲ့သူမျက်နှိုးလှသောကောင်းကင်ယံဝယ်ချမ်းမြေ့ညင်သာစွာလေဟုန်စည်းလျက်ရှိသည်ကိုတွေ့ကြ၏သူအတောင်တစ်ဖက်တစ်ချက်၌သူကိုယံ၍ပေါ်လာသောထိုစင်ရောနှစ်ကောင်သည်ကြယ်ရောင်အလားတန့်စင်လာ၏သူတို့မှပြိုးပြတ်သောအလင်းရောင်သည်လေအမြင့်၌တိမ်မွေးခြင်းယင်းနီးခြင်းတို့ဖြင့်လျှံတောက်လျက်ရှိ၏သူတို့၏ချစ်စရာအကောင်းဆုံးအချက်သည်ကားအပြန်ပြွန့်ကျင်ပုံသည်တစ်ဖက်တစ်ချက်စည်းတွင်အတောင်ဖြားခြင်းတစ်လက်မှတည်တည်သာအမြဲပင်မယုံမလွန်အကွာထလျက်ပြန်တန်း၍သူသွားလျာရာသို့ကမ်းမြောင်၍အတူလိုက်နေနိုင်မှုပေသည်ယောနသန်သည်စကားတစ်ခွန်းမှမပြောဘဲထိုဇင်ရော်နှစ်ကောင်ကိုစိန်ခေါ်သည့်အနေဖြင့်စမ်းကြည့်လေတော့၏အခြားမြေသည့်ဇင်ရော်များမလိုက်နိုင်မအောင်နိုင်သောအစမ်းအသက်အစစ်စင်းမျိုးပေသည်သူသည်လေခုံ၍ခွေးကြကြခြင်းမဖြစ်ယုံတမယ်များသာရှိသောနှုံမျိုးဖြင့်ဖြည့်နှေးစွာပြန်၏ဇင်ရော်မျက်နှာစိမ့်နှစ်ကောင်လည်းသူနှင့်အတူထက်ကြမခွာနှေးကွေးစွာလိုက်ပြန်နိုင်ကုန်၏သူတို့လည်းအနှေးပြန်နည်းကိုတက်ကြွန်းကြပေတကူယောနသန်သည်တောင်ပံများကိုခောက်သိမ့်လျက်ကိုကိုခယုပတ်လိမ့်ကာအောက်တို့တနာရီလျင်မိုင်190နှုံးဖြင့်တဟုန်ထိုးဆင်းလိုက်၏ညနှက်စိမ့်နှစ်ကောင်လည်းသူ့နီးအတိုင်းပင်ပုံပန်းမပြတ်စေဘဲလိုက်ဆင်းကြ၏နောက်ဆုံးသူသည်ရင်းအရှိန်ဖြင့်ပင်အထက်တို့တဖန်အရစ်ကျဲသောဝက်ဥရစ်ပုံပြန်နည်းဖြင့်ဒေါင်လိုက်ပြန်တက်၏တစိမ့်နှစ်ကောင်လည်းအပြုံးမပြည့်သူနှင့်အတူလှိမ့်ကာပြန်တက်ကြ၏သူသည်ယခုအလျားလိုက်ခဏကြာမျှပြန်တန်းပြီးလျင်ကဲကောင်းပြီခမည်းတော်ကဘသူတွေလဲဟုမေးလိုက်၏တို့ဟာမင်းရဲ့အုတ်ထဲကယောနသန်မင်းရဲ့တွေးရင်တာရင်ညီကိုများပေါ့ကွာထိုစကားတန်သည်အာအင်ပြင်းနှင့်ပြောတော်စကားများဖြစ်တော်လဲညင်တာလာ၏တို့မင်းစီကိုရောက်လာခြင်းဟာမင်းကိုအမြင့်တို့ဆောင်ကျင်းဖို့ကိုပုံကိုနန်းကိုအိမ်ကိုပြန်ခေါ်ဖို့ပေါ့ဘာဗျကျုပ်ပုံကျုပ်အိမ်ကျုပ်မှာဘုံရဲ့အိမ်ရဲ့လို့မရှိဘူးဗျကျုပ်ငှက်အုပ်ဆိုတာလည်းမရှိဘူးကျုပ်ဟာအဖယ်ကျင်ခံခဲ့ရသူပါတောင်ကုန်းလေချောင်းကြီးရဲ့ထိပ်ဖူးမှာခုကျုပ်တို့ပြန်နေကြတယ်နောက်ထပ်ပေတရာ200ထက်လွန်ပြီးဒီအိုမင်းရင်းရော်လှတဲ့ကျုပ်ကိုကောင်ကြီးကိုမပင့်နိုင်တော့ဘူးမဟုတ်ဘူးလေယောနသန်ရဲ့မင်းတက်ပြီးသားပါကြောင်တကြောင်ပြီးလို့နောက်ကြောင်တကြောင်စတက်ဖို့အချိန်ရောက်နေပြီကွပညာဉာဏ်အလင်းသည်ယောနသန်မသိလို့သာသူ့တန်တန်ကိုသူ့ဘဝတစ်လျှောက်လုံးထုတ်ချင်းပေါက်ဖောက်ထွန်းဝင်းတောက်လျက်ရှိ၏ထိုအခိုက်တွင်ယောနသန်၏အတွင်း၌ဉာဏ်အလင်းသည်သူတိတာအောင်ထင်ရှားစွာတောက်လင်းလေ၏မျက်နှာစိမ့်နှစ်ကောင်ပြောလိုက်သောစကားများသည်မှန်ပေစွာတကားသူသည်အခုနာကထက်ပို၍မြင့်စွာပြန်တန်းလျက်ရှိပေ၏အိမ်ပြန်ဖို့အချိန်လည်းရောက်လေပြီ
သူမျက်စိများသည်ကောင်းကင်ကိုဖြတ်တန်း၍ဤမြှလောက်အပြံမျိုးစုံတတ်ခဲ့ရသောနေရာဖြစ်သည့်ငွေပြည်တန်ကုန်းပြင်းမြေကြီးပုံသို့နောက်ဆုံးကြည်ချင်းမျိုးဖြင့်အတန်ကြာအောင်လက်ကြည့်နေမိ၏။ကဲကျုပ်တို့လိုက်ဖို့အသင့်ပဲဟုနောက်ဆုံးတွင်သူပြောလိုက်၏။ဒီနောက်ယောနသန်စင်ရောသည်ကျဲလုံးများပမာဝင်းတောက်တော်အဖို့နှကောင်နှင့်အတူအမှောင်အတိဖြစ်သောမဲနက်နေသောကောင်းကင်ထဲ၌ပျောက်ကွယ်သွားလေတော့သည်ပိုင်းနှင့်ကန်းကုံအောင်တက်ဆွမ်းခြင်းအော်ဒီဟာခေမာရိတ်ညုံထင်ပါရဲ့ဤတို့တွင်းမိ၍သူကိုယ်သူပြုံးရမိ၏ဤဘုံတို့ပြန်တက်ဝင်ရောက်ခါစားတာရှိသည်ဘုံအကြောင်းစီစစ်နေသည်မှာမခိုးမခံပြုရာရောက်သည်ဖြင့်ပြုံးမိခြင်းဖြစ်၏ကိုယောင်ကိုဝါတောက်ပသောဇင်ရော်နှစ်ကောင်နှင့်အတူတောင်ပန်ချင်းရှင်၍ရေကြီးပြင်မှတိမ်များအထက်တို့ပြန်တက်လာစဉ်တွင်သူကိုခန္ဓာကိုယ်လည်းအခြားဇင်ရောနှစ်ကောင်ဤသူတောက်ပလာသည်ကိုသူမြင်ရ၏မှန်ပါပေသည်ယခုရှိနေသောယောနသန်ဇင်ရောလည်းယခင်ကယောနသန်ဇင်ရောပင်ဖြစ်၏သို့သောအပြင်ဗဟိတရုပ်အစင်းအတွင်တန်သည်ကြောင်းလဲလေပြီကိုခန္ဓာသည်လည်းဇင်ရောခန္ဓာမျိုးပေသည်သို့သောယခင်ခန္ဓာဟောင်းကဲ့သို့မျိုးလုံးဝမဟုတ်ပို၍အပြန်အတန်းကောင်းနေ၏ယခင်မြေကြီးပုံဘဝဟောင်းတွင်စိုက်ထုတ်ခဲ့ပူသောလုံလမျိုးဤတဝဲမြဖြင့်ယခုအမြန်နှုံးသည်နှစ်ဆရ၍အလုံးလဲနှစ်ပြန်ပြီးနိုင်ပေသည်သူအမွှေးများသည်ဆွတ်ဆွတ်ဖြူဖွေးဖွေးလက်လာ၏သူတောင်ပန်များသည်လည်းအကြိမ်များစွာပွတ်တိုက်ထအပ်သောငွေပြားများနှင့်အတူစင်လုံးချောညက်မွေ့၍အပြည့်ကင်းစင်ပေ၏သူသည်ဝမ်းမြောက်ဝမ်းသာဖြစ်လျက်ဤတစ်ဖြစ်လဲတောင်ပန်များအကြောင်းကိုစ၍လေလာတော့ဤတောင်ပန်များအတွင်းသို့အာအင်ဆွမ်းမကားတွတ်တွန်းမှုကိုလည်းသူစတင်လေတော့ဤတနာရီလျင်မိုင်250လုံးဖြင့်ပြန်နိုင်လာသောအခါအလျားလိုက်တပြေးတည်းအ мян ဆုံးပြန်နိုင်သောနှုံးသို့ရောက်ခါနီးချပြီဟုသူထင်ဤတနာရီလျင်283မိုင်လုံးဖြင့်ပြန်လာနိုင်သောအခါတွင်လည်းဤတီပင်အ мян ဆုံးနှုံးပေသည်ဟုထင်မိပြန်၍အနှဲငယ်မြစိတ်ပြေနေမိဤဤကိုခန္ဓာအတ္တဤစွမ်းနိုင်မှုသည်အကန့်အသတ်ရှိနေပေလိမ့်မည်ယခင်ကအလျားလိုက်တပြေးတည်းအပြန်နှုံးထက်ယခုနှုံးကပိုပင်ပိုညားတော်လဲအဆုံးစွန်သောအလင်းနှုံးတော်မူရောက်ရှိနေပြီထိုစံချိန်ကိုချိုးရန်အလွန်ကြီးသောလုံလဝရိယမျိုးလိုပေလိမ့်မည်ဤတို့သောကောင်းကင်ဘုံမျိုး၌အရာရာအဖို့အတားအဆီးအကန့်အသတ်အပိတ်အပင်မရှိထိုက်ချေတကားဟုသူထင်မိ၏တိမ်များသည်ဟင်းလင်းပေါက်ကုန်၏သူအဖို့သူအဆောင်များကလိုရာခရီးကိုဆိုက်ဆိုက်မြိုင်မြိုင်ရောက်ပါစေဘိမတိယမခပဲတက်ဆင်းနိုင်ပါစေယောနသန်ဟုနှုတ်ဆက်ပြီးတော့မိုးပြန်လေရှိုး၍ကွယ်ကုန်၏ယောနသန်သည်ပင်လယ်တစ်ခု၏အထက်မှလွှားသွားပုံနှင့်အထစ်အငော့ရှိသောကံယိုတန်းစီတို့ပြန်တန်းလျက်ရှိ၏တောင်ကဘာဆောင်များပေါ်တွင်စင်ယောအနှဲငယ်မျှသားလျင်အထက်သို့ထိုးတက်နေသောလေချောင်းများကိုစီးနှင်းနေကြကုန်၏မြောက်ဖက်အဝေးတွင်မျက်မြင်တဆုံးရှိမိုးကုတ်ကုတ်ကြီးပိတ်စည်းနေသောအရ၌လည်းစင်ယောအနှဲငယ်များသာပြန်နေကြကုန်၏အမြင်သည့်များအတွေ့သည့်များအမေးသည့်များသည်သူ၌ပေါ်လာကုန်၏အဘဲကြောင့်စင်ယောများဤမျှလောက်နေပါနေသည်နီဤလိုကောင်းကင်ဘုံမျိုးသည်စင်ယောအုပ်များဖြင့်အပြည့်အသိဖြစ်နေသင့်လှ၏ငါလည်းယခုကောက်ခါငင်ကအဘဲကြောင့်ဤမြမောဟိုက်လာရသည်။ကောင်းကင်ဘုံမှဇင်ရောများဟုသည်မောယိုထုံးစံမရှိဆိုအယိုထုံးစံလည်းမရှိဆိုဒီစကားကိုသူဘဲကားကြားခဲ့ပါလေ။မြေကြီးဘုံ၌နေခဲ့ရသည့်သူ့ဘဝအကြောင်းကိုသူတဖြည်းဖြည်းမေ့လေပြီ။မြေကြီးဘုံသည်သူကိုယ်တိုင်အတတ်ပညာအမြောက်အများတင်ယူတက်ကျွမ်းလာခဲ့သည့်နေရာဖြစ်သည်ကားအမှန်ပင်။သို့တော်လည်းထိုနေရာ၌ဖြစ်ဖူးကြုံဘူးတင်များကိုအသေးစိတ်မမှတ်မိတော့မှုံမွားမွားရေတေတေအကျိတ်တပွဲသာညာ၌ထင်နိုင်၏အစားအတွေ့အလူအရက်တိုက်ကြရခိုက်ကြရဆိုလားပါလားဖဲကျင်ချင်းခံရတိတ်ခါချကံပြုချင်းခံရဆိုလားပါလားတည်တည်ချာချာတော့မမှတ်မိတော့ကံယောဒန်းပေါ်ရှိဇင်ရောတကြိတ်နှစ်ယောက်သည်သူ့ထံသို့လာ၍တကောင်းတလေမျှလဲဘယ်စကားကိုမျှမပြော
သူကိုလာ၍ပြူပြူငါငါခရီးဥကြိုပြုကြသည်ကိုမူယောနသန်သိ၏။ဤနေရာသည်သူပုံသူနန်းသူအိမ်ဖြစ်ကြောင်းကိုလည်းသူသိ၏။သူအဖို့နေထူးနေမြတ်ကြီးတနေဖြစ်၏။ထိုနေကြီး၏အစနေထွက်ကိုမူသူမမှတ်မိတော့။ကန်းချီသူဆင်းသက်ရန်သူလှဲ့လိုက်၏။တောင်ပန်များကိုရိုက်ခတ်၍မြေပေါ်မှတလက်မှအမြင့်တွင်တခဏမျှတန်ပြီးနောက်တဲပေါ်သို့ပေါ်ပါစွာခြေချလိုက်၏။အခြားစင်ရောများလဲတက်ဆင်းကြ၏သို့တော့သူနှင့်တက်ဆင်းပုံချင်းမတူတကောင်တလေမျှအတောင်ရိုက်ခတ်ဖို့ဝေးစွာအမွှေးတမြင်ကိုတော်ပင်မလောက်ကြသူတို့သည်အတောင်ကိုဖြတ်လျက်လေထဲတွင်ဝိုက်ခါဘဲကဲ့သို့ဟူမူသူမသိအမွှေးအတောင်များကိုကိုက်ညွှတ်လျက်ခြေထောက်များနှင့်မြေကြီးထိလိုက်သည့်နှင့်တပြိုင်နက်အပြန်လဲရက်သွား၏အထင်အသိကောင်းလိုက်လေခြင်းဟဲအားကြပွေရာကြီးသို့သောယောနသန်သည်တဟိုက်ဟိုက်တဟော်ဟော်နှင့်အတော်ကြီးရည်နွမ်း၍အပင်ပန်းကြီးပင်ပန်းနေသဖြင့်စမ်းမကြည့်လိုတော့ကန်းချီတောင်ပြင်တွင်ရက်လျက်ယခုတိုင်အောင်စကားလဲတခွန်းမျှမပြောဘဲကျင်းဆက်သွား၏နောက်နေ့ရက်များတွင်ယောနသန်သည်ဤနေရာ၌လဲပြန်တန်းခြင်းအတတ်ပညာအကြောင်းသင်ယူလေ့လာစရာဤတည်ကြီးများမှသူစွန့်ပစ်ခဲ့သောဘုံဘဝဟောင်း၌ကဲ့သို့ပင်အမြောက်အများရှိနေသေးသည်ကိုမြင်၏သို့သောခြားနားမှုတစ်ခုကရှိ၏သူစဉ်စားတွေးကြံသလိုစဉ်စားတွေးကြံကြသောဇင်ရော်များဤနေရာ၌ရှိ၏သူတို့ကိုစီကိုငှအဖို့ဘဝဤအရေးကြီးဆုံးကိစ္စသည်မိမိတို့ဤအနှစ်ခြိုက်ဆုံးအလုံးမျိုး၌အပြီးတိုင်ကန်းကုံအောင်တက်မြောက်ပြည့်စုံခြင်းစီတို့လှမ်းတက်ရန်ဖြစ်၏သူတို့အမျက်နိုးဆုံးအပြူဆုံးအလုပ်သည်ကညံတန်းခြင်းအတတ်ပညာပေးပင်သည်သူတို့အလုံးသည်ခံညာတိုက်မြိုက်သောငှက်များဖြစ်၏သူတို့သည်နေတ္တူဝတနာယီပြီးတနာယီတရံမဆဲအပြန်လေ့ကျင့်လျက်အထက်တန်းလေချောင်းအတက်ထူးများကိုကြံစဆန်းသက်တည်ထွင်နေကြကုန်၏ယောနသန်သည်သူစွန့်ပြစ်ထွက်ခွာလာခဲ့သောမြေကြီးပုံအကြောင်းကိုအတော်ကြာမြင့်စွာမေ့နေ၏ထိုဘုံဟောင်း၌ဇင်ရောအုပ်သည်ပြန်တန်းခြင်းအတက်၏ကောင်းကျိုးချမ်းသာကိုမမြင်လို၍မျက်စိများကိုစေနေအောင်တအားကြီးမိတ်လျက်အစာရှာရေးနှင့်အစာအတွက်ခိုင်ရန်များအေးအကျိုးကိုအတွက်သူတို့ဤတောင်ပန်များကိုအကြောင်းအရင်းပြုကာတာလျက်နေကြကုန်၏ယောနသန်သည်ရန်ဖန်ရန်ခါထိုလွန်ခဲ့သောဘဝအကြောင်းတစ်ချက်တလေကိုခဏကြာများသတိရ၏ယောနသန်သည်သူ့ဘဝဟောင်းအကြောင်းကိုတနက်နေ့တွင်သတိရလာပြန်၏အပြန်အတက်တွင်သူ့ဆရာနှင့်အတူတောင်ပံများပိတ်လျက်လှိမ့်ပြန်ပြန်ချင်းအတက်ကိုလေ့ကျင့်ပြီးနောက်တောင်ပြန်ပေါ်သို့ဆင်း၍အနားယူနေစဉ်တွင်ဖြစ်၏။ယောနသန်သည်သူ့ဆရာအားဤသို့မေးခွန်းထုတ်၏။ဆရာစာလီပင်ဇင်ရော်တွေဘရကုန်ကြသလဲ။ဤသို့မေးလိုက်ရာတွင်နှုတ်မှအတန်မထွက်စိတ်မနှောဖြင့်သာမေးလိုက်ခြင်းဖြစ်၏။ကီကီကဲကဲဟူ၍အတန်မပြုတ်ဘဲဤဘုံမှဇင်ရော်များသည်တဦးနှင့်တဦးနှုတ်ပြောဖြင့်မဟုတ်စိတ်မနှောဖြင့်သာဆက်သွယ်ကြ၏။ယောနသန်သည်လည်းဤသို့ဆက်သွယ်မှု၌လွယ်လင်းတကူကျင်သာရလာ၏ဒီမှာဘာကြောင့်ကျုပ်တို့ဇင်ရောဦးရေနဲနေရတာတော့ကျုပ်နှင့်ခမားနှစ်ကောင်တင်ပဲလားကျွန်တော်ထွက်လာတဲ့နေရာမှာဆိုရင်ဇင်ရောတွေထောင်ထဲချီပြီးရှိတာကိုငါသိပါတယ်ဟုစာလီပင်ကခေါင်းတစ်ခါခါဖြင့်သူ့စကားကိုဆက်လိုက်၏ငါသိတဲ့အဖြစ်တကူတည်းကတော့ယောနသန်ရဲ့မင်းဟာငှက်တန်းမှာတကောင်ထူးအဖြစ်ကြီးဖြစ်လို့တာပေါ့တို့တွေအများစုဟာဒီကိုအလားအယောက်နှေးကြတယ်ကွတပုံကအချားဘုံကိုကူးပြောင်းကြရမှာလဲရောက်ရှိလာတဲ့တခြားဘုံဟာလဲဘုံဟောင်းနဲ့စင်တူရိုးမားဖြစ်တာမို့ဘယ်ဘုံကတို့လာခဲ့တယ်လဲဆိုတာကိုတို့မေးသွားကြတယ်ဒီကနေဘယ်ဘုံကိုဥတီနေတယ်ဆိုတာလဲတို့မမှုပစ္စုပန်တဲ့တဲ့ကြီးဖြစ်အောင်အခိုက်အတန့်ကိုအခိုက်အတန့်အနေဖြင့်သာတို့နေလေးရှိတာပဲတရဝါရဲလို့ဖြစ်လာရမှာဘဝရဲ့ကိစ္စဆိုတာမျိုးဟာစားဖို့ကြီးပဲမဟုတ်ဘူးရံဖြစ်နေဖို့ကြီးလည်းပဲမဟုတ်ဘူးကိုယ့်အအုပ်အတင်းထဲမှာတကိုးအာဏာရဖို့ကြီးပဲလည်းမဟုတ်ဘူးဘဝဆိုတာဒီထက်အတိတ်ပဲရှိတယ်လို့တို့ပထမမသိရခင်ဘယ်နှစ်ဘဝချာကူးပြောင်းလာခဲ့ရတယ်လဲဆိုတာကိုအရေးအမွက်လောက်မင်းသိရလားဘဝချာပေါင်းအထောင်ယောနသန်ဘဝချာပေါင်းအတောင်ဟေဒီနောက်
အခြားဘဝအခြားတရားလောက်ဖြစ်ပြီးမှအပြီးတိုင်ကန်းကုန်အောင်တက်မြောက်ခြင်းဆိုတာလဲရှိပေတကောလို့တို့သိစာပြုတ်တာတယ်တဖန်အခြားဘဝအခြားနောက်ထပ်တရားလောက်ကြာမှဘဝရဲ့ကိစ္စတွေဟာဒီအပြီးတိုင်ကန်းကုန်အောင်တက်မြောက်ခြင်းတွေကိုတွေးဆိုင်ဖို့ရယ်ထုတ်ဖော်ပြသဖို့ရယ်ဖြစ်တယ်ဆိုတာကိုတို့သိလာရတယ်တို့တွေလည်းပဲဒီနိယာမအတိုင်းဖြစ်ရတာအမှန်ပေါ့တို့ရဲ့ရခောင်နောင်လာလက်တန့်ဘဝဟာလဲယခုဘဝမှာတင်ယူစီးပူးတက်မြောက်တာတွေအပေါ်မှာမူတည်တယ်ယခုဖြစ်စေဘဝမှာတင်ယူစီးပူးတက်မြောက်ခဲ့ခြင်းမရှိရင်ယခောင်နောင်ဖြစ်လက်တန့်ဘဝဟာလဲယခုဘဝနဲ့ဘာမှထူးမှာမဟုတ်ဘူးတထေရတဲ့ပဲဖြစ်မှာပဲကြော်နှင်းရဖို့အကန့်အသတ်တွေအချုပ်အခြေတွေအတားအဆီးတွေနဲ့တည်ဖို့ရဖို့ဂဲအလေးဆွဲတပြုံတစ်ခေါင်းကြီးနဲ့ဖြစ်မြဲဖြစ်နေမှာပဲဆရာဇာလီပင်သည်သူ့အတောင်များကိုဖြန့်လျက်လေချောင်းဆန်ရန်လှဲ့လိုက်ပြီးလျင်ဤသူပြော၏ဒါဗိမဲ့လို့ယောနသန်မင်းဟာတဘဝထဲမှာတက်မြောက်ခဲ့တာတွေကများလွန်းလို့ဂျားဘဝပေါင်းတထောင်မနေခဲ့ရပဲဒီဘဝကိုရောက်လာတာပေါ့တခဏအတွင်းပင်သူတို့နှစ်ကောင်သည်လေထဲတို့ရောက်၍လေ့ကျင့်နေကြ၏နှစ်ကောင်ဖြစ်သည်ဖြင့်တစ်ကောင်ကဘဲဆိုလျင်တစ်ကောင်ကညာတစ်ကောင်ကညာဆိုလျင်တစ်ကောင်ကဘဲတပြောင်းတပြန်လုပ်ရ၏ကိုလှိမ့်ပြန်ခြင်းသည်ယောနသန်အဖို့အထူးခက်၏အဘဲကြောင့်ဟုမူယောနသန်သည်သူ့ဆရာနှင့်ကပြောင်းကပြန်စဉ်စား၍လောက်ကင်နေရသောကြောင့်သည်ထိုတွင်မကားသည်လှိမ့်ပုံအချက်တိုင်းတွင်လည်းသူ့ဆရာနှင့်စီးကိုက်ဝါးကိုက်ချင်ညီရသေး၏ကဲနောက်တစ်ချိန်ပြန်လောက်ကြအောင်ဆိုဟုဆရာစာလီပင်ကဆို၏နောက်တစ်ခါထပ်လောက်ကြအောင်ဆိုဟုထပ်တလဲလဲခိုင်း၏နောက်ဆုံးတွင်အေးကောင်းတယ်ဟဲ့ဟုတ်ပြီဟဲ့ဟုဆို၏ဒီနောက်သူတို့သည်ဒေါန်တိုက်ဆဝိုင်းပုံအပြန်ကိုစလေ့ကျင့်ကြ၏တညသောအခါညင်းအပြန်မလောက်ကြသောဇင်ရော်များသည်တဲတောင်မြေပေါ်၌တစူးတဝေးရက်လျက်စဉ်စားကန်ထုတ်နေကြ၏ယောနသန်သည်အရေးစွန့်ကအဖိုးအိုဆရာကြီးချမ်းစင်ယောထံချင့်ကပ်၏ဆရာကြီးချမ်းစင်ယောသည်ဤလောကမှလွန်သောအရတ်သို့ထွက်လိမ့်မည်ထွက်ရပောက်သွားလိမ့်မည်ဟုပြောစမှန်ပြုကြ၏ယောနသန်ကဆရာကြီးချမ်းခမညာဟုမဆူဝန့်ဆူဝန့်ဝန့်လျင်ရွံ့ရွံ့ကြောက်ကြောက်နှင့်ခေါ်လိုက်၏အဖိုးအိုစင်ယောလည်းသူ့အားကျင်နာစွာကြည့်၍အေးတာတာဘာလဲဟုဆို၏အဖိုးအိုသည်အသက်အရွယ်ကြောင့်အိုမင်းမဆွမ်းဖြစ်နေရမည်အစားပို၍ပင်အားအင်းနှင့်ပြေဆုံးနေသေး၏။ငှက်အုပ်ထဲတွင်ပြန်ချင်းအတက်၌တူမတူအောင်နိုင်နှင်းကျွမ်းကျင်ပြီးဖြစ်၏။မြည်သည့်ဇင်ရော်ကိုပင်မဆူအနိုင်ယူနိုင်၏။အခြားဇင်ရော်များတဖြည်းဖြည်းသာလက်ကျင်တင်ယူနေရသောအတက်အားလုံးကိုအဖိုးအိုသည်တက်မြောက်ပြီးဖြစ်၏။ဆရာကြီးခမညာဒီနေရာဟာခေမာရိပ်မြုံတော့လုံးလုံးမဟုတ်တတ်ပါဘူး။ဟုတ်ပါသလားဆရာကြီး။အဖိုးအိုသည်လာရောက်တဲ့တွင်ပြုံးလျက်ယောနသန်ဇင်ရော်မင်းဟာလေးလာတင်ယူနေသေးပဲဟုဆို၏ဒါဖြင့်ဒီကနေပြီးနောက်ဘာဖြစ်မှလဲကျွန်တော်တို့ဘဲစီကိုချီတက်နေကြပါသလဲဘေးမဲ့ရိမ့်မြုံဆိုတဲ့နေရာမရှိဘူးလားဘယ်ဟုတ်မလဲယောနသန်ရဲ့ခေမာရိမ့်မြုံဆိုတာမရှိဘူးခေမာရိမ့်မြုံဆိုတာနေရာဌာနလည်းမဟုတ်ဘူးအချိန်ကာလလည်းမဟုတ်ဘူးခေမာရိမ့်မြုံဆိုတာအပြီးတိုင်အောင်တတ်ဆွမ်းခြင်းအဖြစ်လိုလေသေးမရှိအောင်ပြေဆုံးခြင်းအဖြစ်ကိုခေါ်တာအဖိုးအိုသည်ခဏကြာစိတ်ဆိတ်နေပြီးလျင်မင်းဟာတော်တော်များများကြီးပြန်နိုင်သူတဦးမဟုတ်လားဟုမေး၏ကျွန်တော်အမြန်ပြန်နာကိုတိတ်ကြိုက်ပြီးအမြန်နာပြန်ရရင်ကျွန်တော်တိတ်ပြောတာပဲဟုယောနသန်ကအံ့ဩသွားဟန်ဖြင့်ပြော၏အဖိုးအိုကသူတော်မှန်းကိုတိနှင့်ထားသည့်အတွက်လည်းဂုဏ်ယူမိ၏အပြီးတိုင်ကန်းကုန်တဲ့အမြန်နှုံးကိုမင်းစရောက်တာနဲ့တပြိုင်နဲ့မင်းဟာချမ်းသာအသည့်ခေမာရိတ်မြုံကိုလည်းစရောက်တာပဲယောနသန်အဒီအမြန်နှုံးဟာတနာရီကိုမိုင်းတစ်ထောင်လည်းမဟုတ်ဘူးကွာမိုင်းတတန်းလည်းမဟုတ်ဘူးကွာအလင်းရောင်ရဲ့အမြန်နှုံးလည်းမဟုတ်ဘူးကွာဘာဖြစ်လို့လဲဆိုတော့ခဏအရေးအတွက်အချင်းအတွက်အတိုင်းအတာဆိုတာဘယ်ကဏ္ဍမဆိုအကန့်အသတ်ရှိနေတဲ့အတွက်ပဲအပြီးတိုင်အောင်ပြေစုံတက်ဆွမ်းခြင်းဆိုတာအကန့်အသတ်ဉာဏ်တမိတ်အစွမ်းအပြားအမြိတ်အနာမရှိဘူးကွာအပြီးတိုင်ကန်းကုံအောင်ပြေဆုံးတဲ့အမြန်နှုံးဆိုတာငါသားခေမာကိုရောက်ရှိခြင်းပဲဘာမပြောညာမပြောနဲ့အဖိုးအိုသည်ရုတ်ချီးပြောက်ွယ်သွားပြီးလျင်ပေ90အကွာတွင်ရှိသောရေဆက်၌ဘွားကနေသ
ွားပေါ်လေ၏ဤအဖြစ်အပျက်အလုံးသည်တမဟုတ်အတွင်ဖြတ်ခနဲဖြစ်ပျက်ခြင်းသာဖြစ်၏ထို့နောက်ရှင်နီဒူပင်စိတ်တက်ခဏတစ္စကံဤတတန်းစိတ်တစိတ်အတွင်းတွင်ရောက်ွယ်သွားပြီးလျင်ယောနသန်နှင့်ပခုံးချင်းရှင်ကရလျက်သာဖြစ်နေပြန်၏အဖိုးအိုချမ်းကဒါဟာအပျော်ကစားခြင်းတစ်မျိုးပေါ့ကွယ်ဟုဆို၏ယောနသန်သည်ယင်တက်ရှုမောအံ့ဩသွား၏ခေမာရိတ်မြုံအကြောင်းဆက်မေးရန်ပင်မေးသွား၏ဒီလိုဖြစ်အောင်ဘယ်နည်းနဲ့လုပ်လိုက်တာလဲဒီလိုလုပ်တာကိုယ်ထဲစိတ်ထဲဘယ်လိုဖြစ်သွားပါသလဲဘလဝေဝေအထိဒီလိုလုပ်နိုင်ပါသလဲအဖိုးအိုကသွားလို့ရဘလို့ဌာနမျိုးကိုမဆိုဘလို့အချိန်ကာလမျိုးကိုမဆိုပေါက်ရောက်နိုင်တာပေါ့ဟုဖြေကြ၏ငါဟာစိတ်ကူးပေါက်တဲ့နေရာတိုင်းနေရာတိုင်းနဲ့ကာလတိုင်းကာလတိုင်းစီကိုသွားရောက်ခဲ့ပြီးပြီအဖိုးအိုဒီပင်လယ်ဘက်သို့လှမ်းကြည့်ပြီးလျင်ဤသို့ဆက်ပြန်၏အော့စရာပဲကွာခရီးတွင်မှုကိုသာအဓိကထားပြီးအပြီးတိုင်ကန်းကုံအောင်ပြည့်စုံမှုကိုတော့မထင်မဲ့မြင်ပြုတဲ့ဇင်ရောများဟာခရီးလဲကြံ့ကြတယ်ဘယ်ကူမှလည်းမရောက်ဘူးအပြီးတိုင်ကန်းကုံအောင်ပြည့်စုံမှုကိုပဒါနာပြုပြီးခရီးတွင်မှုကိုတာမညာပြုတဲ့ဇင်ရောများဟာဘယ်စီကိုမဆိုသွားနိုင်ကြတယ်ခုချက်ချင်းဆိုချက်ချင်းပဲပေါက်ရောက်နိုင်ကြတယ်ယောနသန်မှတ်ထားနော်ခေမာရိတ်မြုံဆိုတာနေရာဌာနလည်းမဟုတ်ဘူးအချိန်ကာလလည်းမဟုတ်ဘူးဆိုတာဘာဖြစ်လို့လဲဆိုတော့ဌာနကာလဆိုတာတွေဟာအတိတ်ပဲရှိကိုမရှိလို့ပဲကွာခေမာရိတ်မြုံဆိုတာယောနသန်သည်မတိသေးမတတ်သေးသည့်အရာကိုတိကျင်သောတတ်ကျင်သောမှုန်မှန်ဖြင့်ကိုများပင်တုံလာလျက်အဘိုးအိုအားခုနကပြန်တယ်လို့ပြန်တက်အောင်ကျွန်တော်ကိုတင်မပေးနိုင်ဘူးလားခမညာဟုမေးလိုက်ရာအဘိုးအိုကတင်ပေးနိုင်တာပေါ့မင်းသာတင်ယူခြင်းရင်ဟုဖြေ၏ကျွန်တော်တင်ယူလိုပါတယ်ဘယ်တော့တင်ပေးမှလဲခုပေါ့မင်းကြိုက်ရင်ခုနလိုကျွန်တော်ပြန်တက်ချင်လိုက်တာဟုယောနသန်ကဆို၏သူ့မျက်လုံးများအတွင်းတွင်ထူးဆန်းသောအယောင်တယောင်သည်ဝန်းတောက်လာ၏ကျွန်တော်ဘာလုပ်ရမလဲဆိုတာကိုသာပြောပါအဖိုးချမ်းသည်ဇင်ရောငယ်ကိုတစ်ချိန်လုံးတေးချစွာဆူဆူဆိုက်ဆိုက်ကြည့်လျက်နှိနှိပြောဆို၏စိတ်မြန်သလောက်အပြန်မြန်နိုင်ဖို့ဘယ်စီကိုမဆိုပေါ့ကွာမင်းစလောက်ရမယ်အလုပ်ကိုတော့မင်းဟာသွားလို့ရခကြီးကိုရောက်နေနေပြီလို့သိလိုက်ခြင်းပဲအဖိုးချမ်း၏အပြောအရယောနသန်ဇင်ရောအဖိုးအဓိကအချက်ဟာကိုမြင်ပုံမြင်နည်းပြောင်းလိုက်ဖို့ပဲသူဟာတောင်ပန်အဖြန့်42ပေရှိသောကိုခန္ဓာအတွင်းတွင်၎င်းပုံစံများချမှတ်၍မှတ်သားထားနိုင်သောပြန်နည်းပြန်ဟန်အမျိုးမျိုးကိုပြန်နိုင်စွမ်းရှိသည့်ဤကိုခန္ဓာအတွင်းတွင်၎င်းအကန့်အသတ်အချုပ်အခြေရှိနေသောကိုခန္ဓာအတွင်းတွင်၎င်းပိတ်လောင်ထားခြင်းခံနေရသူဟူ၍သူကိုယ်သူမြင်နေခြင်းကိုရက်စဲပြစ်လိုက်ရမည်သူရဲ့တဘာဝအမှန်သည်ရေးမှတ်ခြင်းမပြုရသေးသောကဏ္ဍကဲ့သို့ပြည့်ပြည့်စုံ၍ဌာနကာထာတို့ကိုလွှမ်းမိုးကနေရာတိုင်းနေရာတိုင်း၌တစ်ချိန်တည်းရောက်ရှိနေလေသည်ဟုအတိညာအလင်းထင်ရှားခြင်းတည်တာသည်အဓိကဖြစ်၏နှဲ့အုပ်လောကသို့ပြန်သွားခြင်းယောနသန်သည်ဤအချက်ဤအထာကိုတဲတဲမဲမဲမှတ်သားဆွဲကံလျက်တနေ့ပြီးတနေ့နေမထွက်မီကညံ့တကောင်ကျော်အထိစူးစားအထုတ်လေ၏သူစူးစားပေမဲ့လည်းသူသည်မူလရက်နေသောနေရာမှတဆန့်ချီမျှမ၍အဖိုးအိုချမ်းကယုံကြည်အားထားမှုဆိုတာကိုမေ့ပြစ်လိုက်မေ့ပြစ်လိုက်ဟုထပ်ခါထပ်ခါပြောလို့ရှိ၏အပြန်တက်ဖို့ဆိုတာယုံကြည်အားထားမှုမလိုဘူးကွာပြန်ချင်းအတက်ကိုနားလည်ဖို့သာလိုတယ်ယုံကြည်အားထားမှုနဲ့ပြန်ချင်းအတက်နားလည်မှုဆိုတာအတူတူပဲကဲနောက်တစ်ချိန်ထပ်စူးစားအောင်ထို့နောက်တနေ့သောအခါယောနသန်သည်ကမ်းပေါ်၌ရက်လျက်မျက်စိများကိုမှိတ်ကာစိတ်ဆူးဆိုင်မှုအလုပ်ကိုလုပ်နေ၏ထိုစဉ်တွင်အဖိုးအိုကသူ့အားယခင်တစ်လျှောက်လုံးပြောဆိုဆုံးမခဲ့သည်များအလုံးစုံကိုယောနသန်သည်ညံယောင်လက်လက်တရက်တစ်ဖြက်ဖြင့်တမဟုတ်ခြင်းထိုးထွင်းသိလိုက်၏ဟာမှန်လိုက်လေချင်းငါဟာအပြီးတိုင်ကမ်းကုန်အောင်ပြီးပြည့်စုံတဲ့ဇင်ရော်၎င်းဖြစ်နေပါပကောအကန့်အသတ်အချို့အချင်မရှိတဲ့ဇင်ရော်ပဲဟုသူသည်ဝမ်းသာလုံးဆိုသွား၏အဖိုးအိုချမ်းကအောင်မြင်သောအတံမျိုးဖြင့်အေးကောင်းတယ်ဟေဟုဆို၏ယောနသန်သည်မျက်စိများကိုဖွင့်လိုက်၏ယခင်သူနေဘူးသောကမ်းခြေမျိုးနှင့်လုံးဝကွဲပြားခြားနားသောကမ်းခြေတစ်ခုပေါ်သို့
အဖိုးအိုချမ်းနှင့်အတူနှစ်ယောက်ထဲရလျက်သာဖြစ်နေ၏။ရေစက်အထိတစ်ပင်များရှိ၏။အထက်ကောင်းကင်တွင်နေဝါအမွာဘူးနှစ်စင်းလဲလှဲ့လျက်ရှိ၏။အဖိုးအိုချမ်းကနောက်ဆုံးတော့မင်းဟာထိုးထွင်းဟုတ်မှန်အသိဉာဏ်ကိုပေါက်ရောက်သွားပြီပဲ။ဒါပေမဲ့အထင်အသိအလုံးမှာမင်းနည်းနည်းလိုသေးတယ်ဟုဆို၏။ယောနသန်သည်ကြက်သေးသေးလျက်ကျွန်တော်တို့အခုဘယ်ကိုရောက်နေကြသလဲဟုမေး၏။ထူဆန်းသောပတ်ဝန်းကျင်ကိုလုံးဝဂရုမပြုဘဲအဖိုးအိုကြီးသည်ထိုမေးခွန်းကိုဤစကားတို့ဖြင့်ဖယ်ရှားပြလိုက်၏။ဂျိုးတစ်ခုပေါ်ငါတို့ရောက်နေတာအထင်ရှားပေါ်။ကောင်းကင်စိမ့်စိမ့်နဲ့နေလဲနှစ်စင်းပေါ့ယောနသန်သည်ပျော်ကြီးပျော်လွန်း၍ဖြစ်တဲ့ဟေးဟုအော်လိုက်မိ၏ဤအတန်သည်သူမြေကြီးပုံမှထွက်ခွာလာခဲ့သည့်နေမှစ၍သူဤနှုတ်မှပထမဆုံးထွက်မြေတွင်ကျူးသောဥဒန်းကျူးခြင်းအတန်ပဲသည်ဖြစ်တာပေါ့ယောနသန်ရဲ့ဟုအဖိုးအိုကဆို၏မင်းဘာလုပ်နေတယ်ဆိုတာကိုမင်းသာသိနေရင်ဘာမဆိုအမြဲတမ်းဖြစ်တာပေါ့ကဲအခုအထင်အသိအကြောင်းသူတို့ပြန်ကြသောအခါမောင်နေလေပြီအခြားသောဇင်ရောများလည်းယောနသန်ကိုရွှေရောင်အစင်းရှိသောမျက်စိများဖြင့်ကြောက်ကြောက်ရွံ့ရွံ့ကြည့်ကြ၏အဖဲကြောင့်ဆိုသောအမြင့်ဆိုင်တွယ်ပြီးတကယ်တို့မလုံမရှက်ကြာမြင့်စွာရက်နေရမှဘုံကနေယောနသန်ပျောက်ွယ်သွားသည်ကိုဆက်ဆက်ကြည့်သူတို့ညံလိုက်ရသောကြောင့်သည်ယောနသန်သည်ဇင်ရောအများဤချီးမွမ်းစကားကိုခဏမျှတာတီးခံလျက်နားထောင်ပြီးလျင်ကျွန်တော်ဟာဒီမှာဇင်ရောတစ်ပါစကားစကားရှိပါသေးတယ်ခမည်းတော်စီကတာကျွန်တော်ကသင်ယူစီးပူးရမှာပါဟုဆို၏အနည်းတွင်ရက်နေသောဆရာစာဗီလင်ကဤသို့ဆို၏ဒါတော့မဟုတ်ဘူးထင်တယ်ယောနသန်အနှစ်တစ်ောင်းအတွင်းငါကိုယ်တိုင်တွေးဘူးခဲ့တဲ့ဇင်ယုံငှက်တွေအားလုံးထဲမှာမင်းတယောက်ဟာဖြင့်သင်ယူစီးပူးတဲ့နေရာမှာအကြောက်အယွန်းအတွင်းအဆုပ်အ ਨੇ ဆုံးပဲမျက်အုပ်တည်ငြိမ်သွား၏ယောနသန်လည်းရှက်ကိုရှက်ကန်းဖြင့်ခနာမကျင်းဖြစ်နေ၏အဖိုးအိုချမ်းသည်ဤတို့အမိန်ရှိ၏မင်းအလိုရှိရင်အချိန်ကာလကိုကြော်နေတဲ့အလုံးနဲ့တို့စားကြတာပေါ့ဖြစ်ပြီးအတိတ်ကာလစီတို့ရောဖြစ်လက်တန်းအနာဂတ်ကာလစီကိုပါပြန်နိုင်တဲ့အထီးပေါ့အဲ့ဒီအခါကျတော့မင်းဟာအခက်ဆုံးအလုပ်တကိုးအရှိဆုံးအလုပ်ကြော်စရာအကောင်းဆုံးအလုပ်ကိုစလုပ်ဖို့အသင့်ဖြစ်နေပြီလိမ့်မယ်အဲ့ဒီအလုပ်ကတော့တခြားမဟုတ်ဘူးအထက်ကိုပြန်တက်ပြီးတနာချင်းတရားတော်မြတ်နဲ့ချစ်ချင်းတရားတော်မြတ်တို့ရဲ့အတိတ်ပဲအတ္တကိုသိရှိအောင်လေ့လာဖို့ပဲတလားသို့မဟုတ်တလားနှင့်အလားတူဟုထင်ရသောအချင်းအရာသည်ကုန်လွန်လေပြီယောနသန်သည်ပညာစည်းဘူးတက်ကြွန်းသည့်နှုံးမှာကြောင်မခန့်လိလိဖြစ်ပြီးဤသူသည်အတွေ့အကြုံရိုးရိုးများတွင်အမြဲတမ်းအတတ်ဉာဏ်လာ၏ယခုမူသူသည်အဖိုးအိုချမ်း၏အထုတပြည့်ကျော်ဖြစ်သည်မို့အမွှေးအတောင်တဖွာဝါနှင့်ခင်မီကွန်ပျူတာဆက်ငက်ကြီးပမာပညာသစ်ဉာဏ်သစ်များကိုတိမ်ကြုံလက်ခံနေပေသည်။မပြန်လန်းအတိုင်းဖက်ရက်ပေါက်၍အဖိုးအိုချမ်းကွဲပြောက်သွားတော်မူနေရကဆက်ရောက်လေပြီ။အဖိုးအိုသည်ရှေးရှေးကတည်းကစ၍ယခုတိုင်အောင်ဇင်ရော်များအားအေးဆေးတရားစွာစကားပြောဆိုလျက်ဘဝဟူသည်၍ဤမမြင်အပ်သောတဘောတရားကိုပို၍ထိုးထွင်းသိရှိလာအောင်မရက်တန်းစီးပူးနေကြရန်မလျှော်တန်းလေ့ကျင့်နေကြရန်မဆုတ်တန်းအားထုတ်နေကြရန်လုံစော်တိုက်တွန်းခဲ့၏ထိုနေ့ထိုအခါထိုတို့ဇင်ရော်များအားချေချွတ်ဆုံးမှနေစဉ်ပင်အဖိုးအိုချမ်းဤအမွှေးအမြင်တို့သည်ဝင်းတောက်လာ၏အခြားသောဇင်ရော်များကသူ့အားမကြည့်နိုင်သည့်အထီးမြပင်ထိန်ထိန်ကြီးဝန်းလည်လာ၏အဖိုးအိုဤအန်ဒီမှနောက်ဆုံးစကားများမှာယောနသန်ချစ်ချင်းတရားတော်မြတ်လုပ်ငန်းကိုမင်းဆက်ပြီးကြင်ကြံအားထုတ်နေပြီတော့ဟူတည်းဇင်ရော်တို့သည်မျက်စိများကိုတဖန်ဖွင့်နှံ၍ဖွင့်ကြည့်လိုက်သောအခါအဖိုးအိုချမ်းမရှိတော့ပြီနေရက်များကုန်လွန်လေတော့ယောနသန်သည်သူထွက်ခွာလာသောမြေကြီးပုံအကြောင်းမကြာခဏတွေးနေမိသည်ကိုသတိထားမိ၏ဟိုမှာတုန်းကအခုတိတာရဲ့ဆယ်ပုံတပုံသို့မဟုတ်အပုံတရားပုံတပုံမျှလောက်ကိုတကယ်လို့များတီးခဲ့ရလျင်ဘဝဆိုတာဘလောက်များအတိတ်ပဲရှိလိမ့်မလဲယောနသန်သည်တဲတောင်ပြင်ပေါ်ရက်လျက်ဟိုမြေကြီးပုံမှာအကန့်အသတ်အချုပ်အခြေတဲကလွတ်မြောက်အောင်စူးစားနေတဲ့ဇင်ရော်တကောင်တလီတော့ဖြင့်ရှိကောင်းရှိသိမ့်မည်ဟုတကောင်ပြန်တမ်းမှုဤအတိတ်ပဲအတ္တသည်လေတဲ့စင်းက
ပေါင်ပေါင်းတစ်ဖက်တစရစီရန်အတွက်ခရီးထွက်ရန်ကိစ္စသာပဲဟူသောအမြင်အယူဖြင့်မကြည်မနှံ့နိုင်သည့်ဇင်ရောတကောင်းတလီတော်ဖြင့်ရှိကောင်းရှိနေလိမ့်မည်ဟု၎င်းငှက်အုပ်ဘိုးပုံအလဲတွင်မိမိတွေ့ရှိလာသောအမှန်တရားအကြောင်းကိုဖွင့်ပြောမိသည့်ဖြင့်အကျဉ်အဖယ်ခံရသောဇင်ရောမျိုးပင်တကောင်းတလီတော်ဖြင့်ရှိကောင်းရှိနေလိမ့်မည်ဟု၎င်းကြံစီတွေးတွန်းနေ၏ယောနသန်သည်ချက်ချင်းတရားတော်မြတ်သင်ခန်းစာများကိုလေ့ကျင့်သည်ချစ်ချင်းတရားတော်မြတ်ဤတဘောကိုသိရှိလာအောင်ပို၍လှုပ်လေလေမြေကြီးပုံတို့ပြန်သွားလိုစိတ်ပို၍ပေါ်လေလေဖြစ်နေ၏အဖက်ကြောင့်ဆိုသောယောနသန်သည်၎င်းကြွက်ဘဝနှင့်နေခဲ့ညားတော်လဲမိဖြားဆရာတဦးဖြစ်ဖို့ကံစားတာပါလာသူဖြစ်နေသောကြောင့်သည်ထို့ပြင်ဘဝယောနသန်သည်ချစ်ချင်းတရားတော်မြတ်ပွားများရေးနှင့်ဇာလျင်၍ဤတို့သာခံယူလိုခြင်းဆန္ဒရှိနေသောကြောင့်သည်တစ္ဆာအမှန်တရားကိုကိုယ်တိုင်ထိတွေ့ခံစားဖို့နေကောင်းလံကောင်းကလေးကိုများတောင်းဆိုလာသောအခြားဇင်ရောတကောင်းတလေအားသူတွေ့ဘူးသောအမှန်တရားကိုဝေမျှပေးအပ်ခြင်းသည်လဲချစ်ချင်းတရားတော်များကိုလက်တွေ့ကျင့်သုံးစောင့်တည်ခြင်းမြည်ပေ၏ဟုလိုစိတ်အကြံအစီနှင့်အများနှုံးခြင်းတူအောင်ပြန်တန်းခြင်းအတတ်၌အလေးအကျက်ဝတီဘော်မြောက်ပြီးဖြစ်၍ထိုနည်းကိုအခြားဇင်ရောများအားတင် जा ပို့ချနေသောဆရာစာလီပင်အဖို့မူယောနသန်နှင့်အတွေ့အယူချင်းမတိုက်ဆိုင်ဆရာစာလီပင်သည်တန်တရားဖြင့်ဤသို့ပြော၏ယောနသန်ရဲ့မင်းဟာတစ်ချိန်ကအကျဉ်ခံဖြစ်မှုတယ်မင်းဘဝဟောင်းကဇင်ရောတွေကမင်းရဲ့စကားများကိုလက်ခံနားဆင်ကြလိမ့်မယ်လို့မင်းဘာကြောင့်ထင်မိသလဲဟိုစကားပုံကိုမင်းကြားဘူးမှာပေါ့အမြင့်ဆုံးပြန်တဲ့ဇင်ရောဟာအဝေးဆုံးမြင်တယ်တဲ့ဒီစကားပုံဟာတွေးထွက်အောင်မှန်တယ်မင်းလာခဲ့တဲ့ပုံကဇင်ရောတွေဟာညီကြီးပုံမှာတကြီးကြီးတကက်ကက်နဲ့တဟောင်းဟောင်းတလောင်လောင်အချင်းချင်းရံဖြစ်နေကြတာဒီချမ်းမြေရိပ်မြုံကမိုင်းတထောင်လောက်အဝေးမှာသူတို့ရှိကြတာဒါနဲ့တောင်သူတို့ရှိနေတဲ့နေရာကနေပြီးဒီပုံကိုလှမ်းမြင်ရအောင်မင်းကလှုပ်ပေးခြင်းတယ်လို့မင်းကစုံနိုင်သေးပလီကွယ်ယောနသန်ရဲ့သူတို့ဟာသူတို့ရဲ့အတောင်အဖျားတွေကိုတောင်မမြင်နိုင်ဖြစ်နေတာပဲဒီမှာနေစမ်းပါမင်းပြောစရာရှိရာတွေကိုနားလည်လာအောင်ဘဝအစစ်မြင့်နေတဲ့ဒီကဇင်ရောများကိုသာအကူညီနေစမ်းပါဆရာစာလီပင်သည်ဤနေရာတွင်ခဏမျှရပ်ဆိုင်ပြီးနောက်ဤတို့လည်းဆက်ပြောသေး၏စဉ်းစားကြည့်စမ်းပါအဖိုးအိုချမ်းသာသူ့ဘုံဘဝဟောင်းများစီကိုပြန်သွားခဲ့ရင်ဘာဖြစ်မလဲဒီလိုဆိုမင်းကဘယ်လိုနေရာမျိုးကိုရောက်နေမလဲဆိုတာလေဤနောက်ဆုံးမေးခွန်းသည်အထီးဆုံးအမိဆုံးဖြစ်၏ဆရာစာလီပင်ပြောတာမှန်ပေတယ်အမြင့်ဆုံးပြန်တဲ့ဇင်ရောဟာအဝေးဆုံးမြင်တယ်အလွန်ညာကောင်း၍တင်ကြားရလွယ်သောဇင်ရောဧည့်သည်များနှင့်အတူယောနသန်ဆက်နေ၏သို့တော်လည်းသူဆန္ဒအလိုဟောင်းသည်ပြန်၍ပေါ်လာ၏တင်ကြားပေး၍ရမည့်ဇင်ရောတကောင်နှစ်ကောင်လောက်တော့ဖြင့်မြေကြီးပုံမှာရှိကောင်းရှိမှာပဲသူကိုယ်တိုင်မြေကြီးပုံမှာအကျဉ်ခံဖြစ်နေရတော့ကအဖိုးအိုချမ်းသာရောက်လာခဲ့မယ်ဆိုရင်သူအခုဘလောက်အထိပိုပြီးအသိပညာတွေရှိနေလိမ့်မယ်ယောနသန်သည်နောက်ဆုံးတွင်မနေနိုင်တော့ပဲစာလီပင်အားဤသို့ပြောလေ၏စာလီကျွန်တော်မြေကြီးပုံကိုပြန်သွားမှဖြစ်တော့မယ်ဆရာရဲ့တပည့်တွေဟာဟန်ကြနေပြီပဲဇင်ရောသက်တွေထပ်ရောက်လာရင်သူတို့ဟာဆရာကိုကူညီပါလိမ့်မယ်ဆရာစာလီပင်သည်တက်ပြင်းချတော့လဲအငင်းစကားမပွားတော့ငါမှမင်းကိုလွမ်းလို့တတတာဖြစ်နေတော့မှာပဲယောနသန်ရဲ့ဟူတာဆို၏ယောနသန်သည်သူ့ဆရာအားအပြစ်တင်စကားဤသို့ဆို၏ချက်ဆရာကြီးဆရာစာလီရဲ့မတွေ့ဝေဆမ်းပါနဲ့ဒီလိုဆိုကျွန်တော်တို့နေ့စဉ်လေ့ကျင့်နေရတာဟာဘာလဲကျွန်တော်နဲ့ဆရာမိရင်းဆွေရင်ဖြစ်နေတာဟာအကယ်၍များဌာနနဲ့ကာလမျိုးပေါ်မှာသာတည်နေတယ်ဆိုရင်ဌာနနဲ့ကာလနှစ်ခုစလုံးကကျွတ်အောင်လွတ်အောင်ကျွန်တော်တို့အောင်မြင်လာတဲ့အခါကျွန်တော်တို့ဟာကျွန်တော်တို့ရဲ့အသင်းအပင်မိတ်ဆွေအဖြစ်ကိုဖြစ်စည်းပြရာရောက်မသွားပေဘူးလားဌာနဆိုတာကိုအနိုင်ယူလိုက်ရင်ဒီနေရာဆိုတာပဲကြံရှိတော့တယ်ကာလဆိုတာကိုအနိုင်ယူလိုက်ရင်ခုဒီအချိန်ဆိုတာပဲကြံရှိတော့တယ်ဒီတော့ဒီနေရာနဲ့ခုဒီအချိန်ဆက်ချအလဲမှာဆရာနဲ့ကျွန်တော်တစ်ချိန်တော့မဟုတ်နှစ်ချိန်လောက်တော့တွေးဆောင်ကောင်းတွေးဆောင်နိုင်လိမ့်မယ်လို့ဆရာမထင်ပေဘူးလားစာလီဘန်ဒီမရေပဲမနေနိုင်တော့သူကကျန်နာစွာပြောဆိုသည်မှာဟေးငှက်ယူညီကြီးပုံတရိုးမှာရှိတဲ့ဇင်ရောတကောင်းကောင်းကိုအထက်မိုင်းတထောင်ကလှမ်းမြန်နိုင်အောင်လုပ်နိုင်တဲ့ပုံကိုယ်သူများပေါ်လာရင်လေ
ဲ့ဒီပုဂ္ဂိုလ်ကြီးဟာယောနသန်ပဲလို့ငါတို့အောက်မေ့လိုက်မှာပဲ။ဆာလီဗန်သည်တဲပြင်ကိုငုံကြည့်လျက်သွားရောက်ခရိုမိတ်ဆွေကြီးယောနသန်ဟုနှုတ်ဆက်လိုက်၏။သွားပြီဆရာဆာလီဗန်ကျွန်တော်တို့ပြန်တွေ့ကြအောင်မှာပဲ။ထိုနှုတ်ဆက်သံများနဲ့အတူယောနသန်သည်အခြားသောကာလတစ်ခု၏ကမ်းခြေပေါ်၌ရှိနေသောဇင်ရောအုပ်ကြီးများဟုသည့်နမိတ်ပုံကိုစိတ်ထဲတွင်လှမ်းမြင်မိလိုက်၏။ငါဟာအယိုးနဲ့အမွေးဆိုတဲ့ရုပ်တတ်တာမဟုတ်ဘူး။ဘာကမျှကန့်တတ်ချုပ်ချယ်မထားတဲ့ကျွတ်တန်းဝင်တရားနဲ့လွတ်မြောက်စွာပြန်တမ်းမှုတရားတွေကိုထိုးထွင်းသိမြင်တဲ့ဉာဏ်ပညာဆိုတဲ့နန်ဓာတ်တစ်ခုပဲဟုဝတိဘောမြောက်ပြီးသောစိတ်ဖြင့်သူကိုယ်သူလည်းပြန်၍စင်ကြင်မိ၏။တင်တန်းစာခြင်းဖလက်ချာလင်းဇင်ယော်သည်ငယ်ပင်ငယ်ရွယ်တော်လဲဘယ်ငှက်အုပ်မျိုးကမျှဤမြလောက်ရရဆက်ဆက်ဤမြအတ္တမတရားမဲ့ညှင်းဆဲကလူပြူချင်းကိုခံရသောသူ့လိုငှက်မျိုးမရှိလေတကားဟုသောအဖြစ်မှန်ကိုမူကောင်းကောင်းကြီးသိရှိ၏သူတို့ဘာပြောပြောငါတော့ဂရုမစိုက်ဘူးဟုသူတွေးတောမိနေသည်ဝေးလံလှသောကမ်းပါးဆောက်များသို့ပြန်သွားရင်သူ့မျက်စိများသည်ရည်ဝေလာ၏ကြံတမ်းမှုဆိုတာနေရာတစ်ခုကအခြားတနေရာကိုရောက်အောင်တောင်များကိုတဖက်ဖက်ရိုက်လှုပ်နေခြင်းသာမဟုတ်ဘဲဒါထက်အဓိပ္ပာယ်ရှိရမယ်။ဘာမဟုတ်တဲ့ချင်းကကောင်တွေလဲအတောင်တဖက်ဖက်ရိုက်လှုပ်တတ်တာပဲ။တက်ကြီးရွယ်ကြီးဖြစ်တဲ့ဇင်ရော်တကောင်ကိုလှက်ပတ်ပြန်ပြီးစီလှိမ့်ပုံပြန်နီးပြန်ပြမိနေတာလေးနဲ့အကျဉ်ခံဖြစ်နေရလေတဲ့။သူတို့တွေဟာကြောင်တောင်ကန်းတွေများဖြစ်နေရောသလား။သူတို့တွေမမြင်နိုင်ဘူးလား။ပြန်ချင်းအတက်ကိုတကယ်တက်လို့ရလာမြဲဘုံတကူကျက်တည်းအကြောင်းကိုဒဲနို့မစင်းစားကြည့်နိုင်ဘူးလားဒဲနို့ဘာထင်ထင်ငါတော့ဂယုမဆိုင်ပြန်ချင်းအတက်ဆိုတာဘာရဲ့လို့ဒဲနို့တီအောင်ငါပြလိုက်မယ်ဒဲနို့အယူအဆအတိုင်းငါဟာပုံစားပုံကံလို့တော့တဘောရှိနေတယ်ဆိုရင်တဘုံတကံအစစ်ကြီးဖြစ်နေတာကိုပဲငါခုံယူတယ်ဘာဖြစ်သေးလဲဒဲနို့တနေ့ကြာရင်ဝမ်းနဲ့ပက်လက်ဖြစ်လာအောင်ငါလုပ်ပြမယ်စသဖြင့်ကြုံဝါနေ၏ဤစကားများသည်ဖလက်ချာဇင်ယော၏ဥကောင်းအတွင်း၌တာယာညှင်းပြောင်းလှသောအတံမျိုးဖြင့်ပေါ်လာကြတော်လဲသူ့အားအထိတ်အလန့်ဖြစ်သွားစေ၏လေထဲတွင်ဂရင်းဂရင်းဖြစ်သွားရလောက်အောင်သူထိတ်ထိတ်ပြပြဖြစ်သွား၏ဖလက်ချာဇင်ယောဒါလောက်လဲသူတို့အပေါ်မရက်ဆက်ပါနဲ့မင်းကိုသူတို့ကဖယ်ကျင်လိုက်တာသူတို့ဒါအနာတရားဖြစ်သွားတာပဲဒီနေ့ကျသူတို့သိလာမှာပဲမင်းအခုမြင်တာကိုလဲသူတို့ဒီနေ့ကျငင်လာလိမ့်မယ်ပေါ့သူတို့ကိုခွန့်လွက်ပြီးနားလည်လာအောင်သူတို့ကိုကူညီပါဤအတံများဒီကဖလက်ချာဇင်ယောဤညာဘက်အတောင်များနဲ့တလက်မှများကပ်မြောင်လျက်လိုက်လံပြန်တန်းနေသောအခြားဇင်ယောတကောင်ဤစကားများဒီယင်းဇင်ယောသည်လောကဓာတ်ကြီးတစ်ခုလုံးတွင်အတောက်ပဆုံးဇင်ယောဖြူဖြစ်ဤဖလက်ချာဇင်ယောသည်သူဤအမြန်ဆုံးအမြန်နှုံးဖြစ်လူနီနီနှုံးဖြင့်ပြန်တန်းနေဤညနေစင်းစင်ရောသည်အမွှေးအမြင်တပင်တလီမြပင်မလုပ်ဘဲသူ့ဘေးကအသားလေးအလွယ်တကူလိုက်ပြန်နေ၏ဖလက်ချာစင်ရောသည်ခဏကြာမြခေါင်းရှုပ်သွား၏ဘာဖြစ်နေတာလဲငါများယူသွားလေရောသလားငါများတည်သွားလေရောသလားဘာလဲဟာဤအတံများသည်သူ့ဤစိတ်ထဲ၌တိုးတိုးကလေးဖြင့်အဖြေကိုသာစင့်ခွန်နေ၏ဖလက်ချာစင်ရောမင်းအပြန်တက်ချင်သလားဟုတ်ကဲ့ကျွန်တော်အပြန်တက်ချင်ပါတယ်ဖလက်ချာစင်ရောအပြန်တက်ချင်တဲ့မင်းရဲ့ဆန္ဒဟာဗဇာမြောက်လောက်ကြီးမားတယ်လေမင်းရဲ့ငှက်အုပ်ကိုခွန့်လွှတ်ပြီးဒီမှာအပြန်တင်အပြန်တက်တော့တနေ့ကျသူတို့ထံပြန်ပြီးသူတို့သိမြင်လာအောင်သူတို့ကိုမင်းကူညီမယ်ဆိုတဲ့စိတ်မျိုးရှိလာအောင်မင်းရဲ့ပြန်ချင်တဲ့ဆန္ဒဟာကြီးမားရဲ့လားဖလက်ချာစင်ရောဒီအင်းမြပင်စိတ်နာနေသည့်ငှက်မျိုးမြင်းမြပင်မာနာဂုံမောင်းနေသည့်ငှက်မျိုးတကောင်ဖြစ်နေစေကမူဤကျက်တရေမင်္ဂလာအပေါင်းနှင့်ပြည့်စုံတတ်သောအပြန်လဲအလွန်ကောင်းသောဤတို့သောဇင်ရောပုဂ္ဂိုလ်ကြီးတဦးကိုလက်ပတ်ပြောဆိုနေ၍မဖြစ်တော့၍ဟုတ်ကဲ့ကြီးမားပါれဟုညင်သာစွာဖြစ်လိုက်၏ထို့အခါကိုရောင်ကိုဝါတောက်ပနေသောထိုပုဂ္ဂိုလ်ကအလွန်ကျင်နာသောအတန်ဖြင့်ဤတို့ဆို၏ဒီလိုဆိုအလျားလိုက်ပြန်မှုနဲ့တို့စားကြစို့အပိုင်း၃ဆရာမှုနိဝေးလံလှသော
ကဘာဆောက်များပေါ်တွင်ယောနသန်သည်ဝဲပြန်လျက်ဖလက်ချာစင်ယောဘက်စီသို့မျက်စိအာရုံစိုက်နေသည်ဤတစောက်ကန်လေးဖလက်ချာသည်အတော်ဆုံးအပြန်အတက်တင်တပြဲတကောင်ဖြစ်လူနီးပါးများပင်အပြန်ကောင်းပြီသည်သူသည်လေထဲတွင်အာရင်အပြစ်နှင့်ပေါ်ပါလျမြန်ဤအရာရာထက်ပေါ်၍အရေးကြီးသောသူအရေးအချင်းသည်ကပြန်တန်းခြင်းအတက်ကိုတက်မြောက်ရန်မီးပွင့်လူမတက်ပြင်းပြတော့အာတာဆန္နာပေသည်ဟောခုပင်သူလာပြီမိကိုရောင်အစင်းရှိ၍ပုံတံမကွဲပြားပဲမှုံရီမှုံမွားတာမြင်ရသောအရာတစ်ခုသည်ကောင်းကင်မှဒေါင်လိုက်ဒိုင်ပင်ထိုးဆင်းနေရာမှဖြုံကနေအလျားလိုက်တရှူးရှူးအတန်ကျဲကြီးနှင့်တနာရီလျင်မိုင်း150နှုန်းဖြင့်ဆရာယုံတန်အနီးဖြတ်၍ပြန်တန်းသွား၏ဒီနောက်ရုပ်ချီးပင်သူသည်ဒေါင်လိုက်ဇောက်ထိုးဝက်ဥရစ်လှဲ့ပြန်ပုံအလှဲပေါင်း16ကြိမ်တက်မှတ်ထားသောပြန်ပုံကိုပြန်လေ၏လှဲ့လိုက်သည့်အခါတိုင်းတွင်အလှဲ့ဤအမှတ်စဉ်ကိုအော်ရွတ်၏8 9 10ဆရာယောနသန်နှေးသွားပြန်ပြီ17ဆရာလိုပဲတိတိရီရီကလေးတန်တန်သွားခြင်းလိုက်တာ12 0တော့မဖြစ်ပါလား13နောက်ဆုံး3ချိန်မရ10အမလေးဗျာသူသည်အကြတွင်အမျက်ဒေါသအချောင်းချောင်းထွက်မိသောကြောင့်ကြာပွေးပြားပမာပို၍အကြဆိုး၏ဇောက်ထိုးကြီးနောက်ပြန်ကျွမ်းဖြင့်ဒလိမ့်ခောက်ကွေးမရှိမလအကြနာ၏နောက်ဆုံးပြန်၍ထိမ့်နိုင်သောအခါသူဆရာယောနသန်၏အောက်ပေတရာတွင်တဟီဟီဟိုက်နေ၏ဆရာယောနသန်ရဲ့ဆရာအချင်းတွေကိုကျွန်တော်ဖြုံးပစ်ရာကြနေပြီကျွန်တော်ကအလွန်တုံလွှဲပါတယ်ထက်တလဲလဲလုပ်ပေမဲ့ကျွန်တော်ရလိမ့်မယ်မထင်ပါဘူးဆရာယောနသန်သည်သူ့စီကိုငုံကြည့်လျက်ခေါင်းတငိမ့်ငိမ့်ဖြင့်မင်းကဒိုင်ပင်ကအထွက်မှာဘလောက်အာယူနေရသေးတယ်များပတ်လုံးမင်းဘယ်တော့မှရမှာမဟုတ်ဘူးဖလက်ချာမင်းဟာဒိုင်ပင်အဆုံးမှာတနာရီကိုမိုင်40ရောသွားတာကိုညဉ့်ညင်သာသာလေးရှော့ကနေဖြစ်ရမယ်မှတ်တာနော်ယောနသန်သည်ဇင်ယောင်ငယ်ရှိရာသို့ဆင်းလာပြီးလျင်ကဲတို့နှစ်ယောက်ညီတူညာတူလှုပ်ကြည့်ကြအောင်ဆိုဒိုင်ပင်ကားအထွက်ကိုတတိထားနော်တိတ်အားမဆိုင်ရပဲရှော့ကနေချောချောမောမောထွက်လာတာမျိုးဖြစ်ရမယ်3လကုန်ဆုံးသောအခါယောနသန်၌အခြားတစ်ပြည့်6កောင်ရှိလာ၏အကုန်လုံးသည်အကျဉ်ခံများကြီးဖြစ်၏စိတ်ချမ်းသာခြင်းအကျိုးမှလွဲ၍အခြားမြည်သည့်အကျိုးကိုမှလိုလားငဲ့ကွက်ခြင်းမရှိဘဲပြန်တမ်းမှုအတက်ဆန်းအတက်တဲ့အကြောင်းနိုင်နိုင်ကျွတ်ကျွတ်သိလိုသူများကြီးဖြစ်၏တိတစီလဲသူတို့အဖို့အောင်းအောင်းမြင်မြင်လေ့ကျင့်ရန်ကမခက်အဘဲအကြောင်းဤပြန်တန်းခြင်းအတက်ကိုတင်ယူလေးလာနေကြရသည်ဟုသောနောက်ဆွယ်ရှိကြိုးချောင်းယုတ်တိအချက်စု၌ညံမျက်စိကွင်ကွင်အတိလင်းအောင်အကြီးလဲတဲ့နိုင်ရည်သည်လက်တွေ့အပြန်လေ့ကျင့်ရေးထက်ပို၍သူတို့အတက်ခတ်နေ၏ယောနသန်သည်သူတို့အားညံ့နေတိုင်းညံ့နေတိုင်းတောင်ပြင်ပေါ်တွင်ဤသို့ပြောလေရှိ၏တို့တွေကိုစီကိုစီစင်စစ်အားဖြင့်တော့မဟာစင်ယောကြီးရဲ့ပုံပွားနန္တရားဓမ္မတစ်ခုစီတစ်ခုစီပဲဘယ်အကန့်အသတ်မျိုးဘယ်အချုပ်ချက်မျိုးမှမရှိတဲ့လွံ့မြောက်ရေးတရားကိုထိုးထွင်းသိမြင်တဲ့ဉာဏ်ပညာနန္ဒတ်တစ်ခုစီတစ်ခုစီပဲစံနှုံးကိုက်ပြန်တန်းခြင်းဆိုတာတို့ရဲ့တဘာဝအစစ်အမှန်ကိုထုတ်ဖော်ပြသဖို့တက်လှမ်းရာလေကတိတစ်ထစ်ပဲတို့ကိုတုတ်ချီဖွဲ့နှောင်ထားတဲ့အကန့်အသတ်အချုပ်အခြေတိုင်းကိုတို့ဖယ်ရှားပြရမယ်ဒီအ мян နှုံအနှေးနှုံကောင်းကင်ကြွမ်းပါစတဲ့အတက်များကိုတို့အခုတင်ယူလေ့လာနေရတာဟာဒီအတွက်ပဲသူဤတပည့်များသည်တနေကုန်အပြန်ကျင့်ရာမှခြေကုန်တောင်းပန်းကြ၍အိပ်ပျော်နေကြကုန်၏သူတို့သည်လေ့ကျင့်မှုကိုလိုလိုလားလားဖြင့်နှစ်ချိုက်ကြ၏လေ့ကျင့်ရာတွင်လင်းမြန်ခြင်းလည်းရှိ၍စိတ်တကြွခြင်းလည်းရှိ၏လေ့ကျင့်ခြင်းသည်တက်မြောက်လူစိတ်ကိုငန်းငန်းတက်ဖြစ်စေ၏လေ့ကျင့်လေးလေးတက်မြောက်ခြင်းလေးလေးဖြစ်ကြ၏တို့တစီလဲစိတ်တက်အကြံအစီအထင်းအတွေးအလိုဆန္ဒစသောဉာဏ်တရားများ၏ပြန်တမ်းမှုသည်ဒေဋ္ဌမြေဋ္ဌအမွှေးအတောင်ရုပ်တရားများ၏ပြန်တမ်းမှုကဲ့သို့ပင်ဧဝကံအရှိအမှန်ဖြစ်နိုင်သည်ကိုတပည့်များအားလုံးအနက်မည်သည့်တပည့်တကောင်တလေမှဖလက်ချစဉ်ရောအပါအဝင်တဝင်းယုံကြည်လာခြင်းမရှိသေးချေ။ယောနသန်ကအခြားသောအခါများ၌ပြောဆိုတွင်တလေရှိသည်မှာ
မင်းတို့ရဲ့ခန္ဓာကိုယ်တစ်ခုလုံးအတောင်ဖျားတစ်ခုကအခြားအတောင်ဖျားအထိဟာမင်းတို့မြင်တာအောင်အတွင်တန်တမျိုးနဲ့ပေါ်နေရတဲ့မင်းတို့ရဲ့စိတ်သာဖြစ်တယ်ဆိုတာမှတ်ထားကြမင်းတို့ရဲ့နာမ်ခန္ဓာကိုယ်တုံ့နှောင်ခတ်ချီထားတဲ့တန်ကြိုးတွေဟာလည်းပြတ်သွားတာပဲယောနသန်ကိုယ်တိုင်အမျိုးမျိုးအပြားပြားသောပရိယေနီဥပံအထွေထွေဖြင့်ရှင်းပြောတော်လဲသူတို့အဖို့နောက်ဝင်ပြန်ဖြစ်သောပုံမြင်ဝတ္ထုကိုကြားနာနေရပြီတကယ်တို့သာဖြစ်၏သူတို့သည်အိတ်ချိန်ကိုသာပို၍လိုလား၏နောက်တလားကြသောဆရာယောနသန်သည်"ကဲငှက်အုပ်စီကိုတို့ပြန်သွားကြဖို့အချိန်တန်ပြီ"ဟုဆိုလိုက်သည်ကျွန်တော်တို့အသင်မဖြစ်သေးပါဘူးဟုကယ်လဗင်ဇင်ယောကဆို၏ကျွန်တော်တို့ကိုသူတို့ကစီးကြုံမှာမဟုတ်ဘူးကျွန်တော်တို့ဟာအကျဉ်းခံတွေပါကျွန်တော်တို့ကိုလက်မခံမဲ့နေရာကိုဘယ်ပြန်လို့ဖြစ်မလဲတို့ဟာတို့အလိုရှိတဲ့နေရာပဲနေရာကိုမဆိုတို့ပေါက်ရောက်နိုင်အောင်တို့ဟာလွံ့မြောက်နေတယ်တို့ဘာပဲဖြစ်ချင်းဖြစ်ချင်းဖြစ်နိုင်အောင်လဲတို့ဟာလွံ့မြောက်နေတယ်ဤစကားများအဆုံးတွင်ယောနသန်သည်တဲပြင်အထက်သို့တက်၍အရှိအယက်ဘက်သို့လှည့်လျက်ငါအုံနေရာမြေကြီးပုံတို့ပြန်လေ၏တပည့်တို့သည်ခိတခဏစိတ်ဒုက္ခဖြစ်ရလေ၏ငါအုံဤထုံးစံအတိုင်းအကျဉ်ခံငှက်ဟူသည်ဘယ်သောအခါမှပြန်လာခွင့်မရှိစေရဟူသောဥပဒေကြီးတရားရှိလေ၏နှစ်ပေါင်းတသောမြအတွင်းတွင်ထိုဥပဒေကိုကျူးလွန်သောအမှုဟူ၍တမှုတော်ပင်မဖြစ်ခဲ့စဘူးဥပဒေကဒီမာနေဟုဆို၏ယောနသန်ကမူဒီမာမနေနဲ့ကြံကြဟုဆို၏ယခုဆိုလျင်ယောနသန်သည်ပင်လယ်ထဲတွင်တမိုင်မြခရီးတွင်ပြီဖြစ်လိမ့်မည်သူတို့သာဤကဲ့သို့မသိမကြဖြစ်ကာတွန့်ဆိုင်နေကြလျင်ဆရာယောနသန်သည်ရန်လိုသောငှက်အုပ်တွင်တို့တကောင်တည်းရောက်သွားရှာလိမ့်မည်ကဲတို့တွေဟာငှက်အုပ်ထဲကငှက်တွေမဟုတ်တော့တာမို့ငှက်အုပ်ဥပဒေကိုတို့လိုက်နာဖို့မလိုဘူးလိုကြသေးလားကွာဟုဖလက်ချာစင်ယောကရှက်ကိုရှက်ကန်နဲ့ဆိုလာ၏ဒီပြင်အကြောင်းတွေလည်းရှိသေးတယ်ဟိုမာများရံပွဲဖြစ်ရင်တို့ဒီမာရှိနေတာထက်ဟိုမာရှိနေတာကဆရာယောနသန်အဖို့ပိုကောင်းတဲ့အကူအညီဖြစ်လိမ့်မယ်ထို့ကြောင့်သူတို့သည်ယောနသန်ကိုအမိလိုက်ကြလေ၏ထိုနေ့နဲ့နဲ့တွင်ဥယီအဖျင်ရှက်ကောင်းသည်အနောက်အရက်မှနနွဲမကင်းနှစ်ဆင်းပုံစံဖြင့်ပြန်တန်းသွားကြ၏တူဤတောင်ပံများသည့်အခြားတူဤတောင်ပံများနှင့်အထက်အောက်ထိလူမတက်ရှိ၏ငှက်အုပ်ကောင်းစီစီဝေးနေကြဖြစ်သောကမ်းခြေတောင်ပံပေါ်သို့တနာရီတရင်135မိုင်နှုန်းဖြင့်ရောက်လာကြကုန်၏ဆရာယောနသန်ကထိတ်ဆုံးကခေါင်းဆောင်ပြု၍ဖလက်ချာကသူဤလက်ရာဘက်တွင်ညံ့ညောစွာပြန်လျက်ဟင်နီကယ်ဗင်ကလက်ဝဲဘက်တွင်တပြောတပါထိုငှက်စုသည်တကောင်တစ်စက်ထဲဖြစ်ပြီးအလားလက်ရာဘက်သို့ဖြည်းညှင်းစွာလှန့်ချလိုက်၏ခုဆိုအလျားလိုက်တပြေးတညီတဲထိုမှပြောင်းပြန်ထိုမှတပြေးတညီတဲသို့သူတို့အလုံးအပေါ်၌ဒေဒုတီကြာပွေရိုက်တန်ကဲ့သို့ညီဟီးလျက်ရှိ၏အောက်တောင်ပြင်တွင်ရှိနေသောဇင်ယုံငှက်အုပ်ကြီး၏ဂက်ဂက်တကီတကီဟောင်းဟောင်းကြီးကြီးမိတန်းလျက်ဣဒတူဝသွားလာလှုပ်ရှားနေမှုအစဉ်တန်တန်ကြီးသည်အထက်ကောင်းကင်ရန်ရှိဤငှက်စုဟူသောဓမ္မကြီးဖြင့်အဖြတ်ခံလိုက်ရပြီတကယ်သို့တိကနေပြတ်တောက်သွား၏ဇင်ယောမျက်စိပေါင်း8000သည်မျက်တောင်တစ်ချက်မခတ်ဘဲအပေါ်သို့မော်ကြည့်နေကြကုန်၏ယောနသန်ဤတပည့်များသည်တကောင်ပြီးတကောင်အထက်သို့ဒေါင်းလိုက်စဝိုင်းပုံအပြည့်ပြန်ပြီးနောက်ငှက်အုပ်ကြီးကိုဝိုက်ပြန်ကတောင်ပြန်ပေါ်တို့အနှေးပြန်ပြန်လျက်ဗျံကနေရဆင်လိုက်၏ထို့နောက်ယောနသန်သည်ဤအဖြစ်မျိုးမှာနေ့စဉ်နေ့တိုင်းတွေ့နေကြအဖြစ်မျိုးမှုယုံးနေဟန်အသွင်အမှုဖြင့်တပည့်များအပေါ်ဝေဖန်ချက်ထုတ်ခြင်းအလုပ်ကိုစတင်လေသည်ယောနသန်ကလှံပြုံးပြုံး၍ဥဆုံးစပြောရမှာကတော့မင်းတို့အလုံးဟာအုပ်စုအဖွဲ့မှာနည်းနည်းနောက်ကျနေတယ်ဤငှက်စုပြန်လာမှုသည်ဇင်ယောငှက်အုပ်လောကကြီးအဖို့လျက်တပြက်မိုးချိုးပြစ်လိုက်ပြီးတကယ်တို့ဖြစ်၏ဟိုငှက်တွေဟာအကျဉ်ခံတွေဟဲ့သူတို့ပြန်လာကြတယ်ဒါမဖြစ်နိုင်ဘူးရံပွဲဖြစ်လိမ့်မည်ဟုသောဖလက်ချာဤဟောကိန်းမှာငှက်အုပ်ကြီးဤရုပ်ရက်ခံမှုတဲတွင်ပျောက်ကွယ်သွား၏ငှက်အုပ်ကြီးထဲမှာဇင်ယုံငယ်အချို့ကဤသို့ဆို
เอ้ဟုတ်တယ်လေသူတို့ဟာအကျဉ်းခံတွေဖြစ်ချင်းဖြစ်မယ်ဒါပေမဲ့ဒီလိုအပြန်မျိုးပြန်တတ်အောင်သူတို့ဘယ်များသွားတင်ခဲ့ကြပါလဲငှက်အုပ်ကြီးဤအကြီးအကဲထံမှဆင်းဆိုးလိုက်သောအမိန့်တော်ကိုငှက်အုပ်တစ်လျှောက်လုံးပြန့်နှံ့ရန်စီလဲစေရာ၌တနာရီနီးပါးကြာ၏သူတို့ကိုအေးမဆိုင်ကြနဲ့အကျဉ်းခံတဦးကိုစကားပြောတဲ့ဇင်ယောဟာသူလဲအကျဉ်းခံဖြစ်လိမ့်မယ်အကျဉ်းခံတဦးကိုကြည့်တဲ့ဇင်ယောဟာလဲငှက်အုပ်ကြီးရဲ့ဥပဒေကိုဟောက်ချိုးကျူးလွန်ရာရောက်တယ်မိโกရောင်အမွှေးအတောင်များနှင့်ပြီးသောငှက်ကြောကုံအပေါင်းသည်ထိုအခိုက်မှစ၍ယောနသန်ဘက်သို့လက်ကြည့်ကြကုန်၏သို့သောယောနသန်ကတိလိုက်ဟန်မတူသူသည်သူတပည့်များအားထိုငှက်ကောင်းစီပရိသတ်ရှိနေသောတောင်ပြင်ပေါ်တွင်ပင်လက်ကျင်ကံများကိုလှောက်ခိုင်း၏သူတပည့်များကိုအစွမ်းကုန်စ조사ကြရန်ဖိခိုင်းလေတော့၏မာတင်စင်ယောဟုသူအော်ခေါ်လိုက်၏အနှေးပြန်နီးကိုမင်းတက်ပြီလို့ပြောတယ်ခုမင်းတက်တည်တက်ကံမပြနိုင်ရင်မင်းပြောတာအလကားပဲကဲပြန်ပြစမ်းဟဲ့ထိုအခါရိုးရိုးကုတ်ကုတ်နေတတ်သောမာတင်ဝီလီယံဇင်ယောငယ်ကလေးသည်ဆရာဤအကျဉ်းအမောင်းကိုခံရ၍လန့်ဖြတ်ပြီးပြန်ပြတေရာသူကိုသူပင်မယုံနိုင်လောက်အောင်အနှေးပြန်ပြန်တက်သည့်အရာ၌ဧတဒက်ရလေ၏လေပြည်လေးညင်းအမှုဆုံးမျိုးကိုရန်ဆိုင်ကသူသည်တောင်မှန်တစ်ချက်မျှမခတ်ပဲအတောင်များကိုကိုင်းညွှတ်ကတဲပြင်မှတိမ်များသို့သူကိုယ်သူပင့်မှတွင်းတင်နိုင်၏တိမ်များမှတဲပြင်သို့ပြန်အစင်းတွင်လဲဤနီးတူအံပွေတည်းရဲ့ထိုအလားတူပင်ချားယော်လင်းစင်ယော်လဲတောင်လေကြီးကိုစီး၍ပေ2400အမြင့်သို့တက်ကလေအေးကျဲကျဲထဲမှကိုအသားများပင်ဖြော့တော့တော့ပြာတာတာဖြစ်လျက်ပြန်ဆင်းလာ၏အံအောခြင်းဝမ်းမြောက်ခြင်းဖြစ်၏နတ်ဖြန်ကထိုးထက်မြင့်အောင်ပြန်အောင်မည်ဟုစိတ်တင်း၍ဆုံးဖြတ်၏ကောင်းကင်ဘားကျွမ်းအတက်ကိုသူများတကာထက်ပို၍မျက်နိုးသောဖလက်ချာစင်ရော်သည်16ကြိမ်လှိမ့်ရသောဒေါင်လိုက်အနှေးလိတ်စင်ပုံကိုအောင်မြင်စွာပြန်ပြနိုင်၏နောက်တစ်နေ့တွင်အချိုးပေါ်တကာလောင်းတကဲ့သို့လဲပိန်းတတရန်ကျွမ်းသုံးပြန်ပင်ထိုးပြလိုက်သေး၏သူထိုးပြရာတွင်သူသည်သူအတောင်အမွှေးများဖြင့်နေရောင်ကိုထင်ဟပ်၍အောက်တောင်ပြင်ပေါ်သို့အရက်ရောင်ပြချ၏တောင်ပြင်ပေါ်မှလည်းတစုံထက်ပိုသောမျက်စိအချို့သည်အထက်သို့တိတ်တကူလှမ်းကြည့်ချကုန်၏ယောနသန်သည်နာရီတိုင်းနာရီတိုင်း၌သူတပြီးတကောင်စီ၏နံပေးတွင်ထက်ကြမခွာလိုက်ပြန်၍စံပြပြုလုပ်ခြင်းအကြံပေးခြင်းဖိခိုင်းခြင်းလမ်းညွှန်ခြင်းပြုလျက်ရှိ၏သူသည်သူတပည့်များနှင့်အတူညံ့အခါလဲပြန်လျက်တိမ်များကိုလည်းဖောက်ထွန်းလျက်လေမုန်တိုင်းများကိုလည်းကြုံနှင်းလျက်ရှိ၏ထိုစဉ်အခါငှက်အုပ်ကြီးသည်မြေကြီးတွင်အထိတ်တလန့်အပြွတ်အသိကတော်ကြောတိုးကျိတ်နေကြကုန်၏ဆင်းရဲပြီးတောင်းအပြန်တင်အလုတ်ပြည်စီသောအခါတပည့်များသည်တဲပြင်သို့ဆင်းသက်၍အနားယူကြ၏ယောနသန်ပြောဆိုသောစကားများကိုသူတို့တနည်းတခြားပို၍ဂရုတစိုက်နားထောင်လာကြ၏တပည့်များသည်ယောနသန်ပြောသောကြောင်တက်တဲ့အချို့စကားအချက်များကိုနားမလည်နိုင်ကြတော့လေအချို့စကားများကိုမူကောင်းစွာနားလည်၍တံပိုးထားကြ၏ထို့နောက်ညင်းအခါ၌ဆရာယောနသန်ဤပပလဲတွင်ရှိသောတပည့်ငှက်ဝိုင်းသည်တစားတစားတဝိုင်းမှနှစ်ဝိုင်းဖြစ်လာ၏ဒုတိယဝိုင်းသည်ကအခြားမဟုတ်မောင်ကြီးတဲတွင်လာရောက်ကြပြီးအချင်းချင်းကြည်လဲမကြည်ချင်းအမြင်လဲမခံချင်းပဲတိတ်တခိုးကြာမြင့်စွာနားထောင်ကြပြီးနောက်မုံမတောင့်မီတဖြည်းဖြည်းအရှိုးအရှိုးပျောက်ွယ်သွားလေရှိသောငှက်အုပ်ကြီးတဲမှငှက်အချို့များပေသည်ယောနသန်ဤပြည်တော်ပြန်နောက်ပိုင်းတလအကြတွင်ငှက်အုပ်ကြီးထဲမှငှက်တကောင်သည်ဂျားနေမြင်းကိုဖြတ်ကျော်၍ယောနသန်ထံပြန်ခြင်းအတက်ကိုလေလာတင်ယူလိုချောင်းဖြင့်ခါရဝတ်တွားလာ၏တဲရင်လိုဝဲဇင်ယောပင်ဖြစ်၏ငှက်အုပ်သည်သူ့အားရှုံချခြင်းအကျဉ်ခံတစိုက်ခတ်ခြင်းပြု၏သူသည်ယောနသန်၏ရှစ်ကောင်မြောက်တပည့်ဖြစ်၏နောက်တညတွင်ငှက်အုပ်ကြီးအတွင်းမှကတ်မေဒ်နစ်ဇင်ယောသည်သူလဝဲတောင်ပံကိုတရွတ်ဆွဲလျက်ထိုရင်းဤရင်ဖြင့်တောင်ပြင်သို့ဖြတ်ကျော်၍ယောနသန်ဤခြေရင်းတွင်ပြိုလဲဝစ်စင်းကတေလူမျောပါအတံမျိုးဖြင့်ကဲတော်မူပါခမညာ
ပြန်ချင်းအတက်ထက်ကျွန်တော်ပို့ပြီးလိုချင်တာတခြားဘာမှမရှိပါဘူးဟုဒိုဒိုကလေးပြော၏ယောနသန်ကဤသို့သူအားပြော၏ဒီလိုဆိုလိုက်ခဲငါနဲ့အတူမြေကြီးမှအပေါ်တို့တက်ခဲ့လိုက်ငါတို့စပြန်ကြရအောင်ဆရာမသိသေးဘူးထင်တယ်ကျွန်တော်ဒီအတောင်ကိုလှုပ်လို့မရဘူးမေနတ်စင်ယောမင်းဟာမင်းပဲဖြစ်နိုင်အောင်မင်းဟာမင်းကိုအစ်စ်ဖြစ်နိုင်အောင်ဒီမှာအခုလွတ်မြောက်နေပြီကောမင်းရဲ့လမ်းပေါ်မှာဘာကားမှတာစီခြင်းမလုပ်နိုင်တော့ဘူးကွာဒါဟာမဟာဇင်ယောကြီးရဲ့ဤယာမဥပဒေပဲတကယ်ကိုရှိတဲ့ဥပဒေကွာကျွန်တော်အခုပြန်နိုင်ပြီလို့ပြောနေတာလားခင်ဗျာမင်းလွတ်မြောက်နေပြီလို့ငါပြောတာရုတ်ချီးပင်မေနတ်ဇင်ယောသည်တောင်ပံများကိုဖြန့်လျက်ညံ့အမောင်ဤလေတူးကိုတက်လေဤသူသည်အမြင့်ပင်900မှတအားကုန်ဤတို့ဟစ်ကြွေလိုက်ငါပြန်နိုင်ပြီဟေ့နားထောင်ကြစမ်းငါပြန်နိုင်တယ်ဟေ့အောက်မှငှက်အုပ်ကြီးသည်သူ့အတန်ကြောင့်အိယာမှနိုးလာကြ၏ငှက်အုပ်ထဲမှငှက်များသည်တဖြည်းဖြည်းယောနသန်ရှိရာသို့တစ်ကောင်စားနှစ်ကောင်စားလာရောက်နေကြ၏နေထွက်ချင်းရောက်တော့တပြေးမြောင်းဝိုင်းရက်နေတော့စဝိုင်းအပြင်ဘက်ပပတ်လဲတွင်ဇင်ယောပေါင်းတစ်ထောင်နီးပါးရှိလာ၏သူတို့သည်မေဒနာဇင်ယောကိုမယုံနိုင်သောမျက်စိဖြင့်ကြည့်နေကြ၏သူတို့ကိုအခြားဇင်ယောများမြင်သွားကြမည်ကိုလည်းသူတို့မကြောက်ကြတော့ယောနသန်ဇင်ယော၏စကားများကိုလည်းနားလည်ရန်ကြိုးစားအထောက်နေကြကုန်၏ယောနသန်သည်အလွန်တရာမှရိုးရိုးစင်စင်ဖြစ်သောအကြောင်းအရာများကိုပြောဆို၏ဇင်ယောတကောင်အဖို့ပြန်ချင်းအတတ်ပညာဟာလျော့ကန်တဲ့အတတ်ပဲဇင်ယောမျိုးရဲ့တဘာဝအစစ်အမှန်ဟာလုံးဝလွတ်မြောက်ခြင်းတရားပဲအဲ့ဒီလွတ်မြောက်ခြင်းကိုစန့်ကျင်တဲ့အရာဟုတရွေးကိုဘာပဲဖြစ်ဖြစ်အယူသိမှုပဲဖြစ်ဖြစ်အချုပ်အချယ်ပဲဖြစ်ဖြစ်ထုံတန်းအရာစနစ်အာဒလေအမှုအရာအပြုအကျင့်ပဲဖြစ်ဖြစ်ဘယ်အသွင်ဘယ်ပုံနဲ့ရှိနေတာပဲဖြစ်ဖြစ်ဘယ်ချစွန့်ပြစ်ရမယ်ပေချဆွန့်ပြရမယ်ငှက်စုထဲမှာအတန်တန်ထွက်လာ၏ငှက်အုပ်ကြီးရဲ့ဥပဒေတာဖြစ်နေလဲပဲဒီလိုလုပ်ရမှာလားယောနသန်ကဤသို့ဖြေကြ၏လွတ်မြောက်ရေးသို့ပို့ဆောင်တဲ့ဥပဒေဟာတခုတည်းသောဥပဒေအစစ်ဖြစ်တယ်ဒါကလွဲလို့အခြားဥပဒေအစစ်မရှိအခြားအတန်တန်ကလည်းဤသို့ဆိုသေး၏ကျုပ်တို့လည်းခမားလိုပဲပြန်နိုင်မယ်လို့ခမားဘာကြောင့်ပြောနိုင်တယ်လဲခမည်းဟာတခြားဇင်ယောတွေထက်ပိုပြီးထူးခြားတယ်။ပါရမီလည်းရှိတယ်။နတ်ဒေဝါမျိုးလည်းဖြစ်တယ်။တခြားငှက်တွေထက်လည်းမြတ်တယ်။ဒီလိုဆိုဖလက်ချာ၊လိုဝဲ၊ချာရိုလင်ဇင်ယောတို့ကိုကြည့်လိုက်စမ်း။သူတို့ကိုလည်းထူးတယ်မြတ်တယ်ပါရမီရှိတယ်လို့ဆိုအောင်မလား။စင်စစ်တော့သူတို့ဟာကြုတ်လို့ခမည်းတို့လိုပါပဲ။ဘာမှပုံမထူးပါဘူး။ခမည်းတို့နဲ့သူတို့မှာအခြားခြားနာချက်တစ်ခုတည်းပဲရှိတယ်။တခုတည်းဆိုမှတခုတည်းပဲအဲ့ဒီဌာနချက်ကတော့သူတို့ဟာသူတို့ကိုသူတို့စင်စစ်ဘာဖြစ်နေတယ်ဆိုတာစနားလဲပြီအဲ့ဒီနားလဲတဲ့ဟာကိုလည်းသူတို့ဟာစပြီးလက်တွေ့ကျင့်သုံးနေကြတယ်ဖလက်ချာဇင်ယောမှတပါအခြားဇင်ယောအားလုံးသည်နေမထီထိုင်မတာတလှုပ်လှုပ်တရွရွဖြစ်ကုန်၏သူတို့လောက်ကင်လာခဲ့တဲ့များအားလုံးသည်ဤတီမှလွဲ၍တခြားဘာမှမဟုတ်ပါကလားဟုသူတို့အခုမှတဘောပေါက်ကြကုန်၏ငှက်များသည်အစုလိုက်အပြုံလိုက်နေစဉ်နေတိုင်းလာ၍မေးခြင်းကြည်ညိုခြင်းပူဇော်ခြင်းရှုံချခြင်းလုပ်ကြကုန်၏တေခြင်းတမနဲ့တွင်အထက်တန်းအမြန်ပြန်ပုံလေ့ကျင့်ခန်းပြီး၍ဖလက်ချာကယောနသန်အားဤသို့ပြော၏ခမားဟာမဟာဇင်ယောကြီးရဲ့တားတော်ဟုတ်ရင်ဟုတ်မဟုတ်ရင်နှစ်ပေါင်းတထောင်ခေတ်ရှိရောက်နေတဲ့ဇင်ယောဖြစ်ရမယ်လို့ငှက်အုပ်ထဲမှာတီတိုးပြောနေကြတာကြားခဲ့ရတယ်။ယောနသန်သည်တက်ပြန်ချလာ၏။ဒါဟာနားမလည်မှုရဲ့ဘေးတန့်အပြစ်ဆိုထင်ပါရဲ့။ပင်လယ်ဇင်ယောတွေဟာခက်သားပဲ။သူတို့ဟာမလိုတမျိုးလိုတမျိုးกว่า။လိုရင်သူတို့ကမင်းကိုဖျားလို့သမုတ်ကြမယ်။မလိုရင်မန္နလို့ခေါ်ကြပြန်တယ်။ဖလက်ချာမင်းကဘလို့ထင်တယ်လဲတို့ဟာခေတ်ရှိရောက်နေကြသလား
အတော်ကြာကြာအတန်တိတ်နေပြီးမှဖလက်ချာကဤတို့ဖြစ်ကြ၏ဒီလိုပြန်ပုံပြန်နည်းမျိုးတွေဟာတိတူဖော်စားမတိတူကြော်သွားဆိုသလိုတိတဲ့သူမြည်သူမဆိုဖော်စားနိုင်အောင်တသက်လုံးရှိနေတာပဲအချိန်အခါခေတ်ဆိုတာနဲ့ဘလို့မှမသက်ဆိုင်ပါဘူးအများကြိုက်ဖြစ်နေတဲ့ဖက်ရှင်ရဲ့ရှေ့ရောက်နေမှုသာဖြစ်ခြင်းဖြစ်မှာဇင်ရောအများစုပြန်ပုံပြန်နည်းရဲ့ရှေ့ရောက်နေမှုပေါ်ယောနသန်သည်ခဏမျှပလက်လျှောချရန်လှိမ့်လိုက်ပြီးလျင်ဤသူပြော၏အေးဒါလည်းဟုတ်တုတ်တုတ်ရဲ့ခစ်ရဲ့အရှိရောက်နေတယ်ဆိုတာတော့မဆိုးဘူးပေါ့နောက်ရတတ်တဲ့ဘက်တစ်ဘက်အကြတွင်ဤသူဖြစ်၏အမြန်ပြန်ပုံပြန်နည်း၏မဟာပုတ်အချက်များကိုတပီးတစ်တစုအားလက်တွေ့လှုပ်ပြနေစဉ်ဖြစ်၏ဖလက်ချသည်ပေ9000အမြင့်မှဒေါင်လိုက်တိုင်ပင်ထိုးချရာမှရရှိသောအချိန်အဟုန်ဖြင့်မိခိုးရောင်အစင်းရှိကြီးစံတဆံပမာတောင်ပြင်အထက်လက်မအနှဲငယ်အမြင့်တွင်အလျား၌ကျန်နေစဉ်ငှက်သွင်းငယ်တစ်ကောင်းသည်အမေဟုတစားစားအော်လျက်ဖလက်ချဤလမ်းကြောင်းတဲသို့ဒိုက်ရိုက်ကြီးဝင်ရောက်လာ၏ဖလက်ချအဖို့ရှောင်းတန်းရန်တဆက်ကန်ဤဆယ်ဖို့တဖို့အချိန်သာရလိုက်၏ဖလက်ချသည်တနားဤလျင်မိုင်း200ကျော်နှုန်းဖြင့်ပြန်လျက်သားဖြစ်နေရမှလက်ဝဲဘက်သို့အာယူ၍တင်းဆောင်လိုက်ရာလက်သေးကြောက်ဖြင့်အတိပြီးသောကဘာပြတ်တစ်ခုကိုဝင်တိုးမိလေ၏သူအဖို့ထိုကဘာပြတ်သည်အခြားသောဘုံတစ်ခု၏အဝတွင်ရှိသောမဟာယန္တကားကြီးနှင့်ဖြစ်၏ဝင်တိုးမိသောအခိုင်၌ကြောက်ချင်းလန့်ချင်းမှောင်ချင်းမဲချင်းတို့ဖြစ်၏ထို့နောက်သူသည်ထူဆန်းသောကောင်းကင်ပြင်တစ်မျိုးတွင်မိတခါတိတလက်ဖြင့်လွင့်မျောလျက်ရှိ၏။ဇိုးယွင်းခြင်းကြေးကွဲဝန်းနေခြင်းဖြစ်၏။ယောနသန်နှင့်အတူပထမဆုံးတွေ့ရသည့်နေ့၌သူကြားခဲ့ရသောအတန်ကိုပင်ယခုပြန်ကြားရ၏။ဒို့အလုရဲ့အထာကဒီလိုကွ။ဒို့ဟာဒို့ရဲ့အကန့်အသတ်အချုပ်အခြေတွေကိုကြော်နင်းနိုင်အောင်တဆင့်ပြီးတဆင့်စူးစမ်းရတာ။တင်တန်းအစီအစဉ်ရဲ့နောက်ပိုင်းအဆင့်ကိုမရောက်ခင်အခုလိုအစောပိုင်းမှာကြောက်ဆောင်ကိုဖောက်ပြီးပြန်တဲ့အတက်မျိုးဒိုစန်းကြည်လေကြည်တာမရှိဘူးဟောဆရာယောနသန်ပါလားမဟာဇင်ယောကြီးရဲ့တားတော်လို့လဲခေါ်ကြပါသေးတယ်ဗျာဟုသူ့ဆရာယောနသန်ကခက်တီတီပင်ခနဲ့လိုက်သေး၏ဆရာဒီမှာမလုပ်နေသလဲကြောက်ကံပါပြတ်လေကျွန်တော်တေတေဘူးလားတတေပြီးပြီမဟုတ်လားအိုးဖလက်ချာရဲ့လာစမ်းပါစဉ်းစားကြည့်စမ်းပါမင်းအခုငါ့ကိုစကားပြောနေတယ်မဟုတ်လားပြောနေရင်မင်းမတေဘူးဆိုတာအရှင်းသားပဲကဲပြောစမ်းမင်းတေသွားသလားတကယ်စင်စစ်ဖြစ်ပျက်သွားတာမင်းတကယ်လှုပ်လိုက်တာဟာမင်းရဲ့တိစိတ်အဆင့်ကိုမင်းပြောင်းလဲပြက်လိုက်တာပဲရုပ်တရက်ရှောင်းတခင်ပေါ်ကဲအခုမင်းအတွက်ရွေးစရာနှစ်ခုပဲရှိတယ်။ဒီအဆင့်မှာပဲဆက်နေပြီးပညာစီးဘူးမလား။စကားအလျင်သိလို့ဒီအဆင့်ဟာမင်းအခုလာခဲ့တဲ့အဆင့်ထက်နည်းနည်းမြင့်နေ။ဒါမှမဟုတ်ရင်မင်းငှက်အုပ်စီကိုပြန်သွားပြီးငှက်အုပ်နဲ့အတူတူလေးလာစီးဘူးမလား။အကြီးအကဲတွေကတော့မင်းကိုဘေးအန္တရာယ်တစ်ခုခုနဲ့တွေးပါစေလို့တောင်းတနေကြလေရဲ့။အခုမင်းလှုပ်လိုက်တာကသူတို့ကိုကျေးဇူးပြုလွှင့်သွားလို့သူတို့တောင်တအံ့တအော်ဖြစ်နေကြတယ်ကျွန်တော်ငှက်အုပ်စီကိုပဲပြန်သွားချင်တာပေါ့ဒါပေမဲ့တပြည့်အစ်တွေကိုတင်ကြားပေးခါစားပဲဖြစ်နေသေးတော့ကောင်းပြီဖလက်ချာတို့ပြောပြောနေတဲ့စကားကိုခန္ဓာဟာဘာမှမဟုတ်စိတ်အကြံအစီနန်းတရားပဲဖြစ်တယ်ဆိုတာမြင်မြဲမှတ်တာနော်ဖလက်ချာသည်သူ့ဦးခေါင်းကိုခါလျက်သူ့အတောင်ပံများကိုဖြန့်၍မျက်စိများကိုဖွင့်လိုက်၏ထိုအခါသူသည်ကဘာသောဤအောက်ခြေရှိတောင်ပြင်ပေါ်တွင်စူဝေပြီးသားဖြစ်နေသောငှက်အုပ်ကြီးဤဘဟု၌လာလာရလျက်သားဖြစ်နေ၏သူကပထမစ၍လှုပ်ရှားလိုက်သောအခါငှက်အုပ်ကြီးထဲမှတကိကိတကက်ကက်ပက်ထက်နေသောအတန်ကြီးဖြစ်လာ၏သူအသက်ရှင်နေတဲ့ဟေ့တည်ပြီးတဲ့သူအသက်ပြန်ရှင်နေသူ့ကိုအတောင်ဖြားနဲ့တို့လိုက်တဲ့သူ့ကိုအသက်ပြန်ရှင်လာအောင်လှုပ်လိုက်တဲ့မဟာဇင်ယောကြီးရဲ့တားတော်ကတဲ့ဟေမဟုတ်ပြန်မှုတဲ့သူကညင်းပြန်တဲ့ဟေသူကမာနဟေမာနဟေငှက်အုပ်ကိုဖျက်ဆီးဖို့လာတာဟေ
ငှက်အုပ်ကြီးတွင်စင်ယောပေါင်း4000ရှိ၏ဖလက်ချာ၏အဖြစ်ကိုကြောက်ရွံ့ထိတ်လန့်နေကြ၏မာနဟေဟုအော်လိုက်ကြသောအတန်ကြီးသည်သမုဒ္ဒရာတစ်ခုမှလေပြင်းမုန်တိုင်းကြီးနှင့်တူပြီ၏ငှက်တို့သည်ချော်လောင်းထားသည့်ပမာပြောင်းလဲနေသောမျက်စိများဖြင့်စူးရှထက်မြနေသောနှုတ်သီးများဖြင့်သူတို့ကိုချေမုန်းပြည့်ရန်ဝိုင်းအောင်လာကြ၏တို့ထွက်သွားရရင်မကောင်းဘူးလားမင်းဘလို့သဘောရတယ်လဲပိုကောင်းလိမ့်မယ်လို့မင်းမထင်ဘူးလားဖလက်ချာဟုယောနသန်ကမေးလိုက်ရာကျွန်တော်ကန့်ကွက်စရာတိတ်မရှိလာပါဘူးဟုဖလက်ချာကဖြေ၏တမဟုတ်ချင်းပင်သူတို့ဆရာတစ်ပြက်နှစ်ယောက်သည်မိုင်ဝက်ခန့်အဝေးတွင်အတူတူရက်လျက်သာဖြစ်နေ၏ငှက်အုပ်ဤဝန်းလက်တောက်ပြောင်သောနှုတ်သီးများသည်လေဟာပြင်ဟင်းနှင်းကိုသာဝိုင်းအောင်မိကြကုန်၏ယောနသန်သည်သူ့ကြံရမရအောင်ဖြစ်နေသည့်သူ့ဗဟေလိကိုဤသို့ထုတ်ဖော်ပြောဆိုနေ၏ငှက်တကောင်ကိုမင်းဟာလွတ်မြောက်နေပြီဒါဟုတ်မဟုတ်ကိုလည်းမင်းကိုယ်တိုင်အချိန်အနည်းငယ်စမ်းသပ်လေ့ကျင့်ပြီးစစ်ဆေးနိုင်တာပဲလို့ယုံတာအောင်ပြောရတဲ့အလုပ်ဟာကဘာမှာအခက်ဆုံးအလုပ်ဖြစ်နေရတာလဲဘာဖြစ်လို့ဒီလောက်တောင်ခက်နေရတာလဲဖလက်ချာမှာချက်ချင်းဆိုသလိုရှုကင်းပြောင်းသွားသည်ကိုမျက်စိကလေးကလေးနဲ့အံ့ဩလျက်ပင်ရှိနေသေး၏ဆရာဘာလုပ်လိုက်တာလဲကျွန်တော်တို့ဒီကိုဘလို့လောက်ရောက်လာကြတာလဲငှက်အုပ်ရဲ့အပြင်ဘက်ကိုရောက်ချင်လိုက်တာလို့မင်းပဲခုနကတောင်းတလိုက်တယ်မဟုတ်လားဟုတ်တယ်လေဒါပေတိဘလို့ဆရာဖလက်ချာရဲ့အခါတိုင်းလိုပေါ့လေ့ကျင့်ရင်ဖြစ်တာကြီးပေါ့ကွာချက်ချင်းတရားတော်မြတ်မိုးတောက်လေးလျင်ငှက်အုပ်သည်သူတို့ဤအယူအနှံဖြစ်ခဲ့ပုံကိုမေ့သွားလေပြီသို့တော်ဖလက်ချာမူမမေ့ဆရာယောနသန်မှတ်မိသေးသလားဆရာပြောခဲ့တာတော့ကြားလှပါပြီငှက်အုပ်စီကိုပြန်သွားပြီးအပြန်တက်လာကြရအောင်သင်ပေးခြင်းနဲ့စိတ်ဆန္ဒမျိုးပေါ်လာသည့်အထိငှက်အုပ်အပေါ်ချစ်ချင်းတရားတော်မြတ်တို့ကိုပွားရမယ်ဆိုတာလေအေးမမေ့တာပဲဆရာကိုတတ်ဖို့စ조사တဲ့ငှက်အုပ်ကိုဆရာကဘလို့ပြန်ပြီးချစ်ချင်းမြတ်တာထားနိုင်အောင်လုံနိုင်တယ်လဲဆိုတာကျွန်တော်ဖြစ်နားမလည်နိုင်ဘူး။အိုးဖလက်ချာရဲ့မင်းဟာဓာရီကိုပဲမချစ်ရမှာမစွဲလန်းရမှာကွာမုန်တီးခြင်းဆိုတာနဲ့မကောင်းမှုဆိုတာတွေကိုချစ်မနေရဘူးစွဲလန်းမနေရဘူးမင်းဟာဇင်ရောအစစ်အမှန်ကိုမြင်အောင်ကြည့်ရမယ်မြင်အောင်အားထုတ်ပြီးကြည့်ရမယ်စင်ယောတိုင်းစင်ယောတိုင်းရဲ့အတွင်းတံတန်းမှာရှိနေတဲ့အကောင်းတွေကိုမင်းမြင်အောင်ကြည့်နိုင်ဖို့အားထုတ်ရမယ်။ဒါတည်းမဟုတ်သေးဘူး။သူတို့ကိုယ်တိုင်လည်းဒီအကောင်းတွေကိုမြင်လာကြရအောင်။သူတို့ကိုမင်းကအခုအညီပေးရမယ်။ချစ်ချင်းတရားတော်မြတ်ဆိုတာဒါမျိုးပဲလို့ငါဆိုလိုတာပဲ။ချစ်ချင်းတရားတော်မြတ်ရဲ့အထာကိုမင်းသိလာရင်ပျော်စရာကောင်းတာကွယ်။တာရကားကလေးတစ်ခုပြောရမယ်ဆိုရင်အင်မတန်မှကြောက်စရာကောင်းတဲ့ငှက်ငယ်ကလေးတစ်ကောင်ကိုငါမှတ်မိနေသေးတယ်။သူ့နာမည်ကဖလက်ချာစင်ရောတဲ့။အကျဉ်ခံဖြစ်တာမကြလှသေးဘူး။ပူပူနွေးနွေးအပေခံတဲ့ကောင်ပဲဆိုပါတော့။သူတည်တဲ့အထိငှက်အုပ်ကိုပြန်တိုက်မယ်ဆိုပြီးအန်တခဲခဲနဲ့ရန်စစ်ပြိုင်ဖို့အသင့်ပေါ့။ဝေးလံလှတဲ့ကဘာချောင်များပေါ်မှာခါတီးလှတဲ့သူ့ငရဲပုံကိုသူစဆောက်လိုက်ပြီးနေလိုက်ရကဟောအခုဆိုဒီနေ့ဒီနေရာမှာသူဟာသူ့ရဲ့ချမ်းမြေ့ရိပ်မြုံကိုစောင့်နေရတာဖြစ်နေပြီငှက်အုပ်တအုပ်လုံးကိုလည်းအဲ့ဒီချမ်းမြေ့ရိပ်မြုံစီဘက်ကိုလမ်းညွန်ဥဆောင်နေရတာဖြစ်နေပါဘကောဖလက်ချာသည်သူ့ဆရာဘက်သို့လှည့်၍မျက်စိများတွင်ခိတ္တမျှကြောက်စိတ်ပေါ်လျက်ဤသူပြော၏ကျွန်တော်ကဥဆောင်ဆရာကဘာကိုဆိုလိုတာလဲကျွန်တော်ကလမ်းညွန်ဆရာထွက်သွားလို့ပဲဖြစ်နိုင်ပါမလဲဘာကွာငါထွက်မသွားနိုင်ဘူးဟုတ်လားတခြားငှက်အုပ်တွေလည်းရှိကြအောင်ပါဆိုတာတခြားဖလက်ချာတွေလည်းရှိကြလေအောင်ပဲဆိုတာမောဟပေါင်ကြီးကိုဖျက်ဆီးထွန်းပြောင်စေတဲ့အလင်းရောင်အာလောကောစီကိုခုဥတီချီတက်နေနိုင်တဲ့ဒီဖလက်ချာထက်သူတို့တွေကဆရာပိုလိုနေလိမ့်မယ်ဆိုတာကိုမင်းမယိတ်စားမိဘူးလားကျွန်တော်ကိုဆရာရောရယ်ကျွန်တော်ဟာ
ဇင်ယောပြင်းတကောင်မှာဆရာကတော့မဟာဇင်ယောကြီးရဲ့ဧကပုဒ္ဒတဦးတည်းသောသားတော်ဖြစ်ပါတယ်လို့ငါဆက်ပြောပလိုက်ရောမယ်မယူဆန်းပါနဲ့ကွယ်ယောနသန်သည်တက်ပြင်းချပြီးလျင်ပင်လယ်ဘက်သို့ညှော်ကြည့်လိုက်ရင်ဤသို့လဲဆက်ပြောသေး၏ငါကိုမင်းမလိုတော့ပါဘူးမင်းဟာမင်းကိုပဲဆက်ဆက်ကြည့်တွေ့မြင်ရအောင်လုပ်ဖို့လိုတယ်တနေ့ထက်တနေ့နည်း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 ပိုပိုတွေ့လာအောင်ပေါ့ဒီအကန့်အသတ်အချုပ်အချက်ကင်းနေတဲ့ဖလက်ချာကိုဒီအစစ်အမှန်ဖြစ်တဲ့ဖလက်ချာကိုတွေ့တွေ့လာအောင်ပေါ့ဒီဖလက်ချာသားမင်းရဲ့ဆရာကမင်းဆက်လောက်ရမှာကသူ့ကိုတကယ်နားလဲအောင်သူ့ကိုလေ့ကျင့်ပေးဖို့ပဲတခဏမျှကြာသောအခါယောနသန်ဤခန္ဓာကိုယ်သည်လေထဲတွင်ရိမ့်ရံ၍အယောင်ပြက်ပြက်ဖိတ်ဖိတ်လက်လာပြီးလျင်ထုတ်ချင်းခတ်ထိုးဖောက်မြင်နိုင်လောက်အောင်စ၍ကြည်လင်လာ၏ဟေးငါအကြောင်းမဟုတ်တရုတ်ကောလာဟတာတရင်တွေသူတို့ရှောက်မလွန့်စေနဲ့နော်ငါကိုဖျားတဆူဖြစ်အောင်လည်းမလုပ်စေနဲ့နော်ဟုတ်လားဖလက်ချာငါဟာဇင်ယောတကောင်ပါပဲပြန့်ကျင်နေတာပါပဲဆရာယောနသန်တနာလိုက်လေဖလက်ချာရဲ့မင်းရဲ့မန္တမျက်စိတွေကပြောပြနေတဲ့မြတ်ကိုမင်းမယုံလေနဲ့အဲ့ဒီမျက်စိတွေကမင်းကိုပြနေတာအလုံးရဲ့အကန့်အသတ်အချုပ်ချယ်တွေတာဖြစ်တယ်ကွဘာကိုမဆိုအမြင်အတိနဲ့သာမဟုတ်ပဲပညာတိနဲ့နားလည်ဖို့မြင်အောင်ကြည့်မင်းကိုယ်တိုင်တိနဲ့ပြီးသားဟာဘာလဲဆိုတာတွေ့အောင်ရှာကြည့်ဒါတွေကိုမင်းလှုပ်ရင်ပြန်တန်းခြင်းအတက်ရဲ့မကင်လန်းကိုသာမင်းမြင်လာလိမ့်မယ်လက်ကနဲ့လက်ကနဲ့အယောင်ပြက်ချင်းသည်ရက်ဆဲသွား၏ထို့နှင့်အတူယောနသန်စင်ရောလဲလေတူးဟင်းလင်းအတွင်းကွယ်လေသည်ကာလကြာလတ်သောဖလက်ချာစင်ရောသည်ကောင်းကင်ရန်သို့လေးကံနှေးကွေးစွာတက်၍ရှေးဦးတင်ကန်းစာကိုလိုလိုလာလာကြီးငဲလင့်လျက်ရှိသောငှက်ကြောင်သားတစ်တစုကိုမျက်နှာချင်းဆိုင်လေ၏စပြောရမှာကတော့သူကလေးလံသောအတန်ဖြင့်ပြော၏မင်းတို့နားလည်ထားရမှာကပင်လေစင်ရောဆိုတာအကန့်အသတ်အချုပ်အချက်ကင်းတဲ့လွတ်မြောက်ရေးဆိုတဲ့နန်တရားဓမ္မတစ်ခုဖြစ်တယ်။မဟာစင်ရောကြီးရဲ့နမိတ်ပုံလေဖြစ်တယ်။နောက်ပြီးမင်းတို့ရဲ့ရုပ်ကိုယ်ခန္ဓာဟာတစ်ဖက်အတောင်အဖျားကတခြားတစ်ဖက်အတောင်အဖျားအထိမင်းတို့ရဲ့စိတ်အကြံအစီနန်တရားကလွဲလို့တခြားဘာမှမဟုတ်ဘူးဆိုတာပဲ။စင်ရောငယ်များသည်သူ့ကိုမျက်စိပေကလပ်ဖြင့်ကြည့်ကြ၏သူတို့ကခက်ရွှင်ရွှင်ထင်လိုက်မိသည်မှာဘနဲ့ဆရာဒီအပြောဟာဒေါင်လိုက်စဝိုင်းပုံပြန်နီးဆိုင်ရာနေတကြီးတစ်ခုလည်းမဟုတ်ပါလားဖလက်ချာသည်တက်ပြင်းချ၍ပြန်စားပြန်၏အာကောင်းပြီတပည့်များအားဝေဖန်သောမျက်စိမျိုးဖြင့်ကြည့်လျက်ကဲအလျားလိုက်တပြေးတည်းပြန်နီးနဲ့စားကြစို့ဤစကားများကိုပြောရင်ပင်သူသည်ဆရာယောနသန်ယောသားစွာပြောခဲ့သည့်အတိုင်းပင်ဆရာယောနသန်နှင့်အညီအမျှသူလဲမွန်မြတ်သောသူတော်စင်ပုဂ္ဂိုလ်တဦးဖြစ်နေကြောင်းကိုချက်ချင်းတဘောထိုးယူပေါက်သွား၏အကန့်အသတ်များမရှိဘူးလို့ဆိုတယ်မဟုတ်လားဆရာယောနသန်ဤသို့တွင်းမိ၏ဒီလိုဆိုကျွန်တော်ဆရာတောင်ပြင်ပေါ်မှာလေထဲကဖြုံးကနေပေါ်လာပြီးဆရာစီကိုပြန်ချင်းအတက်တစ်ချက်နှစ်ချက်အပြလာခဲ့ဖို့အချိန်ဟာမဝေးတော့ပြီဖလက်ချာသည်သူ့တကြီးများအတွေ့မျက်နှာခက်တင်းတင်းထားရန်စ조사တော်လဲသူသည်ရုတ်တရက်ရှောင်းတခင်သူ့တကြီးအလုံးကိုယထာဘူတာကြကြဟုတ်မှန်သည့်အတိုင်းမျက်နှိုင်တုံပြီးညံမျက်စိနှင့်ထိုးထွင်းသိမြင်လိုက်၏တခဏသာကြာ၏သူမြင်လိုက်သည်ကိုဖလက်တခင်နှစ်သက်ချင်းထက်လွန်ကဲသောစိတ်ထားဖြစ်၏သူမြင်လိုက်သည်ကိုသူချစ်ချင်းတရားတော်မြတ်တဖွာဖွာပွားလိုက်၏အကန့်အသတ်များမရှိဘူးဆိုဆရာယောနသန်ဤတို့လည်းအတွေ့ရောက်မိ၍သူပြုံးလိုက်၏ဖလက်ချာစင်ယောဤပညာစီးပူးမှုဟုသောအပြေအလွာခရီးသည်ဤတွင်အစာပြုလေသည်